ဒီနေ့2022ခုတော့ဒီဟာလာခုခဲ့ပါနော်ဆိုလို့ဒီရေတော့နှစ်နာရီနောက်တော့အဲဒီနေ့တော့တို့ရွေးကြတယ်ရွေးကြတယ်ကအတိတရားကြောင့်အလုပ်တရားကြီးဖြစ်တယ်တော့ပြောတာပေါ့နော်ဒီဖြစ်ရဲ့လုံးချီဘူးဟုတ်ပြီ။ပြာပိုင်တော့လေလုံးကြလည်းပါမှာပေါ့နော်။တတိယပြင်ပြီးတော့နေတယ်သူချွတ်ချော်ပြီးနေတယ်လို့ဆိုတော့လုံးတွေကလည်းပဲဘာပြင်ချွတ်ချော်ကြပဲလို့ပေါ့နော်။အလုံးဆိုတာဘယ်သူတွေလဲလို့ဆိုရှင်ကတော့လုံးဆိုတာကတော့ပြောရည်လေလုံးတာပဲ။ပြူတွေကလည်းလောက်တာပဲမျက်နှာမြေထားကိုလည်းပါချိုးထားတယ်လို့ဆိုရည်လည်းပဲလောက်တာလောက်ရတာပဲပြောပြောအောင်ပါနော်အဲတော့အပြောရဲ့အပြူရဲ့အနေရဲ့လို့ပြောဒီရာသုံးခုကိုလောက်သုံးခုကိုပြောတာပါအဲတော့အတိဆိုတာကြတော့ဟောလို့ပြီးတယ်ခင်ဗျာမာရွင်းတဲ့အတိကတော့အဲဘာလဲလို့ဆိုရှင်မာရွင်းတဲ့အတိဆိုရှင်ချက်ချက်ချက်ပြောတတ်တယ်လို့ပြောတော့ဟုတ်ပါဗျာ။ဘောပါတော့ဘောဟာနဲ့ပါဠိလိုကြီးရတော့ဒီလိုကြွန့်ကျင်ပြောကြတယ်။ဟုတ်တော့ပြန်လာ။အဲ့လိုပဲချက်ချက်ပေါ့။ဘာလို့လဲဗမာလူကတော့သိစတိကြဘူးကြာလောဘဆိုတာလည်းပဲဗမာလူသိနေကြတာကတော့သိကြီးပုံမှန်နဲ့အနေထားမရှိဘူးပေါ့နော်။ကိုယ့်လုတ်ကိုအာချိန်နေဘူကြီးတွေလုတ်တယ်ဆွဲရှိရှိနဲ့လုတ်နေတယ်သူရှိတယ်အဲလောဘကြီးတယ်ဒါပြောလို့ပြောတတ်ကြတာပေါ့နော်ပြန်ပါဗျာဥပါတချို့ကြောင့်လည်းပဲအစာအစာတွေကိုဖိပြီးတော့စားတတ်တယ်ဆိုတော့ပဲအဲအဲ့ဒါဆိုတော့သူအစာမှာသိလောဘကြီးတယ်လို့အဲ့လိုမျိုးလို့ပြောကြတာပေါ့နော်ပြန်ပါဗျာတကယ်တော့လောဘဆိုတဲ့စကားဟာဘာလဲလို့ဆိုချင်တော့လူချင်းလောအာကြီးတာလို့ဆိုတာဟာမျိုးလို့တဲ့ဒီပဲထားတာပေါ့နော်တမန်အဲ့ဒီပဲကြည့်ကြတာပေါ့တကယ်တည်းကတော့လောဘဆိုတာဒါလည်းပဲအဲ့လိုကြီးလိုချင်လွမ်းတာပဲလိုချင်တာအတိုင်းကိုလောဘပြောရတယ်ဘုရားဘုရားပြောရတာနော်ဘုရားပြောကြဆိုနိဗ္ဗာန်ပဲကိုရပါလို့ဘုရားတို့အဲမတရားဖူတရားတွေကိုလိုချင်ပါတယ်ဘုရားတဲ့ဆိုလို့ရှိတာပေါ့နော်မတရားဖူတရားတွေဆိုတော့ပြည့်စုံဘုရားရဲ့တရားတွေကိုပဲတရားဖူတရားတွေပြောတာပါပဲဗျာနော်အဲ့ဒါတွေလိုချင်တာလေလောဘလားလို့ပြောရမလို့ရှိနေတာเนาะအဲတကယ်ကြတော့အဲ့ဒါကိုလောဘပြောတာလည်းမဟုတ်တာဘူးပြရမှာပါဗျာเนาะလောဘဆိုတာကဥကအဲလောဘလည်းနည်းနည်းအတိခက်တယ်လို့ပြောရတယ်เนาะဘာဖြစ်လို့လဲဆိုလောဘကသူ့ပတ်သက်သူမာပေါက်လာတာလို့ပြရတာဗျာเนาะတင်ပါဗျာတကယ်တည်းကတော့ကိုကလုံးလုံးတဲ့အခါမှာဒီအပြောပြောတဲ့အလုပ်ပဲဖြစ်ဖြစ်အပြုပြုတဲ့အလုပ်ပဲဖြစ်ဖြစ်အနေမျက်နှာအနေထားကိုလည်းပါချိုးပြီးတော့နေပြတဲ့အလုပ်ပဲဖြစ်ဖြစ်အဲ့ဒီအလုပ်တွေပါလွန်တတ်ကြတယ်เนาะမှန်ပါဗျာအဲ့လိုလွန်တဲ့အခါမှာအဲ့လိုလွန်တာကိုအဲအဲ့လွန်တာကနောက်တစ်ခါအတိဖြစ်လာတယ်ဘောတော့ဒီအလုတ်ကပဲအတိရတော့ဖြစ်နေတာဖြစ်တယ်ဆိုတော့ဘုရားအလုတ်ကပဲအတိကိုဖြစ်နေတယ်လို့ဆိုတော့အတိကိုကျေစုပြုတယ်လို့ဆိုတာပါဗျာတော့တင်ပါဗျာအဲ့လိုဆိုတော့အဲ့ဒီအလုတ်ကဖြစ်တဲ့အတိပါဗျာတော့လောဘဆိုတာလေအလုတ်ကလွန်နေဆိုရင်တိကြတော့လည်းလွန်နေဟာပေါ့တော့တင်ပါဗျာအလုတ်ကကနေဆိုရင်တော့လည်းဒေါကနေဆိုရင်တော့လည်းအော်အတိအရလည်းပဲတော်သားဆက်ကြည့်လာတာပေါ့နော်။မှန်ပါဗျာ။တကယ်လို့အလုတ်ကဒီသူများကိုဖျက်ဆီးတဲ့အလုတ်မျိုးကိုသူမလုပ်ဘူးလို့ဆိုချင်တယ်ပဲ။သူအတိအရလည်းပဲအဲ့လိုသူများကိုဖျက်ဆီးတတ်တဲ့အတိမျိုးဖြစ်တဲ့တော်သားကိုဖြစ်စီပါဘူးဗျာ။မှန်ပါဗျာ။အဲ့လိုဆိုတော့ဒါရီယာမွေးတဲ့ကပါလာတာပေါ့။လူရဲ့လူဖြစ်လာရဲ့လူနဲ့အတူအဲ့ဒီလောဘတို့ဒေါသတို့ကဖြစ်လာတာမဟုတ်ဘူး။မှန်ပါဟုတ်နော်တင်ပါဗျာအဲလူကလုတ်တဲ့လုတ်ရက်ကလေးကအဲလိုပဲလုံပြီးတော့လူလာပြီးလုတ်တာဒီလိုပေါ့ဗျာ
တော့သူများကိုဖြည့်ချိပဲလို့လုံပါရီပေါ့လုံတာရီပေါ့ဗျာတော့အဲ့ဒါတွေဖြစ်ပြီးသူရောပါရီဒေါ်လာတွေဖြစ်တာသူပြောအောင်ပေါ့နော်အဲ့တော့ဆိုလိုတာကတော့ဒီသူလုံတဲ့ဟာကနေပဲဒီအသည့်ပြဖြစ်စီအားရနော်ဟုတ်ပါဗျာဒီအသည့်ကအချိန်တော့ပါလာလို့ဝိရေကပါလာလို့ရှိနေရုံပေါ့ဖြစ်တာမဟုတ်ဘူးဟုတ်ကဲ့နော်ကြည့်ခါကတော့အဲ့လိုလောဘဖြစ်တာပဲဖြစ်ဖြစ်ဒေါသဖြစ်တာပဲဖြစ်ဖြစ်မောဟဖြစ်တာပဲဖြစ်ဖြစ်ပေါ့နဲ့အခုနကပြောခဲ့တဲ့အဲကိလေသာတွေပေါ့နော်အဲ့ဒီခြေချက်ဖြစ်တဲ့ကိလေသာတွေဒီကိလေသာသူ့ကိလေသာတွေဘာလို့ခေါ်လို့ဆိုတော့သူကဟုတ်တောင်းမှဖြစ်နေတဲ့အတွက်ညှိုးနှံညှိချီလို့ပေါ့နော်အဲအကြောင်းဘာလို့သူ့ကိလေသာလို့ခေါ်တော့ပါကြာနော်အဲမဟုတ်တဲ့ဒီလူမျိုးဖြစ်တော်လဲလောဘမဟုတ်တဲ့အမျက်မျိုးဖြစ်တော်လဲဒေါသပေါ့နော်အဲမောဟတို့မာနတို့ဒိဋ္ဌိတို့ဝိသိကိစ္ဆာတို့အဲရှိတယ်အဲဖြစ်တာရတော့အဲတကယ်တည်းဆိုရင်ကတော့လောဘနေပြီးတော့ဖြစ်လာတဲ့ဟာတွေပါလောဘရှိရင်အဲဒီစိတ်တွေဖြစ်ဘူးရတော့ဒါကြောင့်ကလေးကလေးကလည်းကခါလေးလဲအဲဘယ်မှဖြစ်အောင်ပေါ့နော်လောကြီးပြီးတော့လောဘကြီးတာမျိုးပြောပြောတာဖြစ်ဖြစ်အလုတ်လုတ်တာဖြစ်ဖြစ်နေနေတာဖြစ်ဖြစ်ပေါ့နော်မဖြစ်အောင်တတ်နိုင်ကြများကြည့်သူတင်ကြရပါဗျာနော်ပြန်ပါဗျာအဲ့လိုသူတင်လို့ရှိရင်အဲ့သူ့မှာလောဘမဖြစ်ဘူးဒေါသမဖြစ်ဘူးမောဟမဖြစ်ဘူးဖြစ်ပါပေါ့နော်အဲ့လိုကလည်းဘယ်သူမှလည်းထားနိုင်ကြတာမဟုတ်ဘူးဒီလိုဆိုတော့ခါကြတော့အဲ့လိုမထားနိုင်တဲ့ခါကြတော့ဘာမှမလဲတည်လေအတိတရားရဲ့လို့မရှိဘူးဆိုတော့လူလောကကိုသူကမကြည့်ဘူးလားကလေးဆိုတာတော့ကိုယ်ကိုကိုယ်ပဲကိုယ်ကြည့်ပါလေတမန်ပါကိုယ်ကိုကိုယ်ပဲကိုယ်ကြည့်ပါဆိုတာကိုယ်ပြပါအိမ်မှာနေတဲ့ဆိုရင်ကိုယ်ပေကကိုယ်ပွေးတာတော့တော့ပဲကြည့်ပါပဲမဟုတ်လားတမန်ပါတကယ်လူလောကကြီးเนี่ยဘယ်လိုချိတ်နေတယ်ဘယ်လိုဖြတ်နေရမလဲဆိုတော့သူလည်းမကြည့်ဘူးဟုတ်လားပြီးတော့လည်းသူကလည်းကလေးလေးလို့ဆိုရဲကြာလောကကြီးတွေလည်းပဲသူကဘာမှလူအရာမဝယ်သေးဘူးဟုတ်လားသူရမဝင်သေးတဲ့ဟာလေးပဲလူမမယ်ကလေးလို့ပြောတာပေါ့လားလူမယ်လေးဆိုတော့သူကဒါလူလောကနဲ့မချိဆက်ရသေးဘူးလို့ပြောအောင်ပါတော့အဲအဲ့လိုမျိုးလို့မချိဆက်ရသေးတဲ့အခါကျတော့ဟောဒီလိုမျိုးလို့ချိဆက်တဲ့အဲအလုပ်ကိုဘယ်လိုလုပ်လိုက်တာကတော့လွန်နေတော့ရှိရမှာပေါ့နော်ဘယ်လိုဒါတဲ့ပြည့်စုံအောင်လုပ်လိုက်တာကတော့တော်နေပေါ်လူလောကရဲ့အခြေချက်ကိုပြည့်စုံအောင်လုပ်ပြီးလို့ဆိုတဲ့ပဲတစ်ခါသူ့ကိုပြည့်စုံပြီဆိုရင်လည်းတော်နေဟောဒီလိုပြောပါပေါ့နော်တရှိတွင်အဲ့လိုမျိုးလိုတော်တာတွေကိုလောကရဲ့စီကံကိုပေါ့ဒီနေ့ပြောသလိုပဲအဲလူအချုပ်ချောင်းပေါ့နော်လူအချုပ်ချောင်းလောတာကိုသူတာလို့ပြူတဲ့အချက်ထဲကျဲလို့ပြောပါတယ်ပြောပါပါနော်အဲ့လိုပြူတဲ့အချက်တရားအပြောပါလေအဲ့ဒီအချက်ဆက်ချက်တရားတွေလွန်ယူနိုင်တာပဲဗျာနော်အပြုမူပါလေပဲဒီချက်ဆက်ချက်တရားအပြုမူပေါ်ပါလွန်ယူနိုင်တာပဲပေါ့နော်လောကြီးပြီးတော့လွန်ယူတာမျိုးဒေါကံပြီးလွန်ယူတာမျိုးဗာတက်ပြီးလွန်ယူတာမျိုးဘိုင်ဘဲပြီးလွန်ယူတာမျိုးဟုတ်နော်အဲ့လိုအမြင်မှားပြီးလွန်ယူတာမျိုးပေါ့နော်အစရှိဖြစ်ဒီလွန်ယူတာတွေဖြစ်တာပေါ့နော်ပြောလဲဖြစ်နိုင်တယ်အပြုလဲဖြစ်နိုင်တယ်ပြထာအနေထားကိုလည်းပါအချိုးလည်းဖြစ်နိုင်နေပေါ့ဗျာနော်ဒါပြောလို့ရှိရင်တော့သူကဘာမှမအတိပါပါမရှိပဲနဲ့ဘယ်စီကံဘယ်ဥရိနဲ့မှနေနေတာမဟုတ်တဲ့အခါကျတော့ဟုတ်တော့အဲသူကလူအရာမှမဝင်နေတာဆိုတော့လည်းပဲလူလွန်ကျူးတာတွေဖြစ်တာပေါ့အဲဖြစ်ပြီဆိုရင်အဲ့ဒီလွန်ကျူးတဲ့လွန်ကျူးချက်တွေကနေပြီးတော့ပဲသူ့ကိုတစ်ခါထပ်ပြီးတော့ကတော့အတိကိုဖြစ်နေတာဗျာလွန်ကျူတာမှားပြီဆိုအတိကလည်းအတိမှားပါတော့နော်မှန်ပါဗျာအဲလွန်ကျူတာမှားနေတော့လေအတိတဲ့အတိကတော့အတိမှန်ပဲပေါ့နော်သူဆိုတာလည်းပဲမတိပဲနဲ့ဆိုရင်တော့လေမလွန်ကျူမိဘူးလို့ဆိုရဲကြတာရှားမှာပေါ့နော်မှန်ပါဗျာရှားပါပေါ့အဲကြောင့်တတ်နိုင်တယ်များရှိတော့ဒါတို့တင်ချင်းကြတယ်ပေါ့နော်မှန်ပါဗျာတချို့မိဘတွေလည်းသူတို့တိတော့ကတော့သူတင်ပါတယ်ဗျာသူတို့ဒီလောက်ပဲလို့သုံးတယ်လဲလို့ကျေဒီမိဘကိုယ်တိုင်ကမဆဲဆိုတာဘူးလို့ဆိုချင်တယ်သူတို့ဒါတွေကိုလည်းဒီလိုဆဲရဘူးအဲဒါရှိတယ်ပေါ့နော်အဲဘသူ့ကိုမှအဲ့လိုဆဲဆိုတာဘူးလို့ပြောတော့ပြန်တယ်လို့
အဲသူများပေါ်မှာလိမ့်လေတဲ့ဆိုတော့မလိမ့်လေတာဘူးလို့ဆိုလို့ရှိရင်လည်းကိုသားသမီးကိုတော့တင်တဲ့အခါကျမလိမ့်ရဘူး။ဒါလိုမျိုးလို့သွင်းတင်တာပေါ့ဗျာနော်။ဘာကြောင့်မလိမ့်ရလဲဆိုတော့ဒီလေးလေးပဲပြီးမှလိမ့်ရပါတော့နော်။လူကြီးတောင်မှတိလာတာမဟုတ်ဘူးလို့ပြောကြတော့နော်။အဲလိုမျိုးလို့အိနာတို့လိုတယောက်ကိုတယောက်ဂုံတိုက်တာတို့လိုအပြင်းတင်ပြောတာတို့လိုရှိမှာပေါ့နော်။ပြောရဆိုတာဒါတည်းကလိုကျူတာတွေဟုတ်ဗျာနော်။အဲ့လိုလွန်ကျူးတဲ့ဆာမလောကြည့်ပြီးလွန်ကျူးပါလားအဲဒေါကံပြီးတော့ပဲလွန်ကျူးပါလားဟုတ်ကဲ့နော်ရှိမှာပေါ့ဒါအဲ့လိုမျိုးလိုအဲမန်တက်ပြီးတော့ပဲလွန်ကျူးပါလားပိုင်ပဲပြီးတော့ပဲလွန်ကျူးပါတိမမပါပဲမိုင်ပဲပြီးတော့ပဲလွန်ကျူးပါလားပေါ့ဗျာအဲ့လိုမျိုးဒီအချက်ပေါင်းများစွာနဲ့သူလွန်ကျူးကြတာတရားတော်ဘုရားမျိုးမျိုးတွေနဲ့ရှိမှာပေါ့နော်ဟုတ်ပြီဒါငယ်တုန်းကလွန်ကျူးခဲ့တာအဲ့ငယ်တော့ကလွန်ကျူးခဲ့တာလေဆိုတော့ဘသူကမှလည်းတကြီးတကယ်ပြီးအောင်တတ်ရအောင်ကတော့မတော်တင်နိုင်ရဘူးဗျာနော်အဲ့လိုမတော်တင်နိုင်တဲ့အခါကျတော့သူတို့ကလည်းပဲလောကကိုမမြင်ဘူးလေကကလေးဆိုတော့လောကတည်းလေသူတို့ကလည်းဝေရသေးတာလည်းမဟုတ်ဘူးကိုယ်အင်းရဲ့အရေးပါကိုယ်ပြီးပါရဲ့ဒါဥချုပ်မှုအောင်ပါပဲနေရတာလို့ဆိုတဲ့အခါကျတော့လောကရဲ့ကိုယ်ကကိုယ်ရည်တည်ရတာမဟုတ်သေးဘူးကွာ။အဲလိုဆိုတဲ့အခါကျတော့လေလောကကြီးလေပဲ။သူတော့မကြည့်ဘူးဗျာနော်။အဲလိုဆိုတဲ့အခါကျသူတို့လည်းမားချရင်းကြတာလေကိုယ်နေရောနှုတ်နေရောအမျက်နှာအနေထားကိုယ်လည်းဟာပါလို့ဆိုတဲ့စိတ်နေရောပေါ့နော်။အဲဖြစ်ကြတာပေါ့။အဲလိုမျိုးလို့ကိုယ်အပြောဆိုမားပြီလို့ဆိုရင်အဲ့ဒီအပြောဆိုမားကနေပြီးတော့အတိလေပဲမားစီတာပဲဗျာနော်။အဲ့ဆိုအဲ့ဒီအပြောဆိုမာတစ်ခုခုကိုလုပ်ပြီးလို့ဆိုရင်လူကပြောမစင်တော့အဲလုပ်တယ်လို့ဆိုလို့ရှိရဲအပြောဆိုဆိုတတ်ကပြောလိုက်တာရဲ့လို့ဖြစ်ပြီးမှလည်းတကယ်တော့တစ်ခုလုံးရဲ့အသွေးအသားတွေပါအကုန်လုံးဒီအထိအဲပြောဆိုချက်ကလည်းရောက်မှာပဲပေါ့နော်မှန်ပါဗျာမားတာမှရောက်တယ်လို့ဆိုတာမဟုတ်ပါဘူးမှန်တာလည်းရောက်မှာပဲပေါ့နော်မနာကိုပြောဆိုတဲ့သူကြတော့လေမှန်တဲ့ကိုဖြစ်မှာပေါ့နော်အဲမားတာကိုပြောဆိုပြီးဆိုတော့လေမားတဲ့ကိုဖြစ်မှာပေါ့နော်အဲအပြုတ်မူလေဒီတိုင်းပဲတခါလေမားတာကိုပြုတ်မူရင်မားတဲ့ကိုဖြစ်မှာပေါ့နော်အဲမနာကိုပြုတ်မူရင်လေမှန်တဲ့ကိုပဲဖြစ်မှာပါလေဗျာနော်အဲဒီလိုပဲမျက်နှာအနေထားကိုလည်းအပါအချိုးရလေတိုက်ပါပဲဗျာနော်တကယ်လို့လွန်ကျူးတဲ့မျက်နှာအနေထားကိုလည်းအပါအချိုးဒါချိုးလိုက်လို့ရှိရင်တော့တကူလုံးဖြစ်သွားမှာပေါ့နော်တကူလုံးဖြစ်သွားတယ်လို့ဆိုတာအဲခြေရည်ရောလက်ရည်ရောလည်းပဲအတားအယာတော့ထင်ရှားတယ်ကွာနော်အဲ့မဲ့တိတ်တော့မထင်ရှားဘူးပေါ့နော်ပြောလို့တဲ့အနေထားတော့မရှိထင်ရှားဘူးပေါ့ထင်နေရှားရှားဘယ်မှာသွားပြီးတော့ထူရတယ်ဆိုဟုတ်တော့မှာသွားပြီးထူရတာပဲကွာနော်သူမားတဲ့အပြောပြောလိုက်ပြီးဆိုရင်မားတဲ့ဓာရပေါ့ကွာနော်ဟောဆော့ဝဲဝင်သွားရောအဲဒီကပါတဲ့အပြုမူပြုမူရဲ့ဖြစ်ဖြစ်အနေထိုင်နေတယ်လည်းပဲအဲ့တိုင်းပဲဦးတော့ကလည်းပဲကြောက်တာပေါ့နော်အဲကျတို့တယ်လီဖုန်းကိုဖွင့်ပြီးနောက်အဲကျတို့ကနေပြီးတော့ရုပ်တစ်ခုဖမ်းလိုက်မယ်ဆိုတော့ဗျာကင်မရာဖွင့်ပြီးတယ်လီဖုန်းနဲ့ကင်မရာဖွင့်ပြီးဖမ်းလိုက်မယ်ဆိုရင်ဒီသူတဲ့မှာပေါ်စတဲ့ရုပ်တွေကိုဗီဒီယိုဖြစ်နေတော့ဖတ်ထားမှာမဟုတ်လားဟုတ်ပါရဲ့ဩဖတ်ထားတဲ့ကြက်ရပ်ပြီးတော့လည်းမနေဘူးဗျာနော်ဒီတစ်ကုန်ထဲနဲ့ပြီးနေရမှာပေါ့နေထားလိုက်တယ်โอเคသူဒီကလှုပ်တလောက်အဲ့ဒီမှာလှုပ်ပါလေကနော်ကုကျုတို့အုံနောက်ကလည်းအဲ့ဒီတိုင်းပဲကနော်အဲ့လိုဆိုတဲ့အခါကျတော့အုံနောက်ကတော့ကုကရအစီပိုင်းနဲ့ပါတာပေါ့ဗျာနော်ကုကရအစီပိုင်းနဲ့ပါရင်အဲ့ဒီခုနကကိုယ့်ရဲ့လွန်ကျူးတဲ့လှုပ်ရှားချက်တွေပေါ့နော်ပြောလှုပ်ရှားမှုလားအပြုလှုပ်ရှားမှုလားအနေထိုင်လှုပ်ရှားမှုလားပေါ့နော်အဲ့ဒီဟာတစ်ခုခုကသူတို့ဖြစ်ပြီးဆိုရင်ဟိုတော့ကလည်းဖန်ထားတာပဲဗျာနော်ဖန်ထားပြီလို့ဆိုလို့ရှိရင်အဲ့ဒီဖန်ထားတာပေါ်ကနေပြီးတော့နောက်ထပ်အာယုတစ်ခုနဲ့တွေ့ရှိပြီဗျာလားဟုတ်နော်အဲ့ဒါအဲစိတ်တယ်ဆိုရင်ကြည့်လိုက်ဟိုတော့နဲ့စဉ်းစားဟိုတော့နဲ့အလုံးလုံးလိုက်ပြီလို့ဆိုလို့ရှိရင်လည်းဟိုအဲ့ဒါလည်းပဲဟိုအဲ့ဒီအသည့်စိတ်ပဲဖြစ်လာပါဘူးလားဗျာပြီးတော့ပေါ့နော်အဲ့တော့အဲ့ဒီစိတ်ပဲဗျာဖြစ်လာတာပဲလို့ဆိုရဲခါကြတော့အဲ့ဒါကိုဘာလို့ပြောရလဲဆိုတော့မတိတဲ့စိတ်နဲ့လှုပ်လိုက်တာပဲဖြစ်တော့လည်းပဲမတိတဲ့လှုပ်လို့တဲ့အတိုင်းပဲမတိတဲ့အတိစိတ်ပဲဖြစ်လာတာဗျာနော်မှန်ပါဗျာမားတဲ့စိတ်ပေါ့နော်ဒါအဲ့ဒါမတိတဲ့စိတ်ပေါ့နော်
အဲမတိတဲ့အတိစိတ်နဲ့ပဲအဲဒါရှိလာတော့အဲ့ဒီစိတ်နဲ့အဲ့ဒီယုတ်ကရောအပြန်အလှန်ကိုကြည့်ကြည့်နေတယ်လို့ပြောရမှာပေါ့နော်ပြန်လာကြည့်ကြည့်နေတယ်ဆိုတာကတော့ယုတ်ကစိတ်ကိုကြည့်ကြည့်လားစိတ်ကယုတ်ကိုကြည့်ကြည့်လားဆိုတာပြန်လာကြည့်ကြည့်တာဆိုတော့အတူတူဖြစ်နေတယ်လို့ပြောရမှာလို့ပဲပေါ့နော်အဲဒါပါပဲဗျအဲလျှက်ဖြစ်နေလျှက်ဖြစ်ဖြစ်စီတဲ့ဒီလှုပ်ရှားမှုမျိုးလို့ပေါ့နော်နေရောက်ချင်းရလှုပ်ရှားမှုလားလေးရဲ့လှုပ်ရှားမှုလားဟုတ်နော်အဲ့တော့မဟုတ်လည်းပဲလူအားတစ်ခုကစက်ကရိယာတစ်ခုရဲ့လှူရှားမှုလားအဲ့အင်ဂျင်ဆက်တဲ့ဆိုရင်အင်ဂျင်ဆက်ကလည်းရင်တယ်လို့ဟောလဲလေတာပဲလေအဲ့တယ်လို့ဟောလဲပြီးဆိုတယ်လို့ရဲ့မှာရှိနေတဲ့ဒီအရာဝတ္ထုပေါ့နော်အဲ့သာလိုက်နဲ့အမေချာပေါ့နော်အဲ့အဲ့ဒါကနေပြီးတော့လှူရှားလိုက်တာကဒါလည်းရှင်းစစ်တည်ဖြစ်လာတာပဲဗျာနော်လှူရှားမှုကပဲရှင်းစစ်ကိုဖြစ်လာနေတာဗျာနော်အဲအဲ့လိုမျိုးလိုဖြစ်တဲ့အတိုင်းပဲသူတို့လည်းပဲအတိတ်ဆိုတာလည်းပဲတကယ်တော့ဒီဝါဆရာဖြစ်လို့ပြောဟောပဲဗျာနော်သူလည်းဆရာဖြစ်တဲ့မျိုးပါပဲအဲတကယ်လို့သူပြတ်သွားပြီဆိုရင်ဒါအတိတ်တကယ်လည်းမတိလာတော့ဆိုတဲ့ကသေသွားတယ်လို့ပြောရတာပါပဲနော်အဲအဲ့လိုဆိုတော့အတိတ်နဲ့ဒီအလုပ်တွေနဲ့ဟာဆက်ဆက်နေတယ်လို့ပြောရမှာပေါ့နော်အဲတော့သူတို့ကနေပြီးတော့ဒီပါရွေးနဲ့အတိတ်ဆယ်မျိုးရှိတယ်လို့တော့ကနာပြောခဲ့တယ်ပါဗျာ။အမှန်ပါဘာရွေးနဲ့အတိဆယ်မျိုးရှိတယ်လို့ဆိုရင်အလုတ်ကလည်းဘာရွေးနဲ့လွန်ကျူးချက်ဆယ်မျိုးရှိလို့ပဲဒီလိုပြောရတာပါဗောနော်။ဘာလို့လဲဆိုတော့ဘာရွေးနဲ့လွန်ကျူးချက်ကနေပြီးတော့ပဲဘာရွေးနဲ့အတိဖြစ်သေးတာ။ဘာရွေးနဲ့အတိကနေပြီးတော့လည်းတစ်ခါထပ်ပြီးတော့ဘာရွေးနဲ့လွန်ကျူးချက်ကိုဖြစ်သေးတာလို့ဟောဒီလိုပြောရတာပါဗောနော်။သူ့အပြင်အပြာလာဖြစ်နေတာပဲဗောနော်။အဲ့တော့ဘာရွေးနဲ့အတိဖြစ်တယ်လို့ဆိုတာအဲ့ဒီတော့ဘာ၄လဲလို့ဆိုတော့ဘာရွနဲ့ဒီလောဘလို့ဆိုရင်အဲသူ့ဘာသာတူဖြစ်တဲ့ဟာပါမဟုတ်တာဆိုတော့လည်းပဲအလုတ်ကနေဖြစ်တာလို့ဆိုတော့အလုတ်ရဲ့လူကြီးချက်ဆိုတော့ဖြစ်ချတယ်လေနော်မှန်ပါပါအဲအဲ့ဒါလည်းပဲအရာခသိမ့်ပေါ်မှာလူကြီးချက်မဟုတ်ပါဘူးလူတယောက်ကလူတယောက်ပေါ်မှာလူကြီးချက်ပေါ်နော်ဘာလို့လဲဆိုတော့လူကဖွဲ့စည်းနေနေတာဟုတ်ဗျာနော်မှန်ပါဗျာဖွဲ့စည်းနေဆိုတာအခုအနေဒီလိုလုပ်ပြီးအဲဒီလိုလို့ဖွဲ့စည်းလေးကဖွဲ့စည်းလို့ပြောတာမဟုတ်ဘူးเนาะဒါလူအတွင်းနဲ့ကနောက်ထပ်တစ်ခါဆက်ပြီးတော့လူဖွဲ့စည်းဖွဲ့ရတာပါเนาะဒီတစ်ခုဖွဲ့စည်းကြီးကတော့လူအချင်းချင်းနေပါတူနဲ့တူပါခင်မရတာဒီလေးစားတာရှိတာပေါ့လားဗျာအဲအဲ့လူဆိုတဲ့အခါကျတော့အဲ့ဒီလူအဲ့ဒါလူဖွဲ့စည်းပါပဲเนาะဘယ်သူကမှတတ်မှတ်ခဲ့တာမဟုတ်ဘူးဟုတ်เนาะသူ့ဘာသာသူ့ကိုသူကြောက်လို့လူဆိုလူချင်းရတော့ဖြစ်အဲယဉ်နီးကျင်ကြခင်မင်းကျင်ကြတာပဲမဟုတ်လားဟုတ်ပါဘူးဗျာကို့အတွက်မကောင်းတရားတွေလုပ်ပြီးလို့ဆိုပါတာလေသူ့ဘောမှာယွန်ရှာကြတာမုန်းတီးကြတာတွေဖြစ်တာနော်ဟုတ်ပါဗျာတကယ်တမ်းကို့ဘောမှာမကောင်းတရားဘာမှမလုပ်ဘူးသူဖြစ်ဘယ်လိုပြောရမလဲဆိုရင်တော့အခွေးတကောင်လို့နွားတကောင်လို့ဆိုရင်တော့ယင်ပါတယ်ဗောဗျာနော်ဟုတ်ပါဗျာခွေးကယင်ပါတဲ့ခွေးဆိုရင်လူကလည်းခွေးကိုခင်တာပဲမဟုတ်လားဟုတ်ပါတယ်ဗျာအဲခွေးကလူတကြီးကြီးနဲ့အဲတော့တဖြည်းဖြည်းနဲ့လုပ်နေရင်တော့လည်းပဲသူကခွေးကိုမုန်းတာပဲပေါ့လားပါပါဗျာအဲ့ဒါလိုပါပဲဗျာတကယ်ကတော့ခွေးဟာခွေးချင်းကိုအဲယင်ပြီးတော့နေတယ်လို့ပေါ့ဗျာနော်ပါပါဗျာအဲကျုပ်တို့သူ့တခင်ဆိုရင်လည်းယင်ပြီးနေတယ်လို့သူကလည်းပဲလူချင်းနဲ့ယင်းနေရမှာပေါ့လားဗျာပါပါဗျာယင်းနေဆိုတာတော့မလို့ဆိုသိမသိထားတော့ဒါတော့တကယ်လို့ပဲနော်တယောက်နဲ့တယောက်ဟာတော့ဖြင့်ยินนี่เลยป่ะเนาะအဲအဲ့လိုနေတဲ့ဟာကိုယင်နေလို့ပြောတာပါပဲဗျာเนาะယင်နေဆိုတာချစ်ကြည်နေတာပါပဲเนาะအဲကို့အကျိုးသူဘာလုပ်လဲရမလဲအဲသူ့အကျိုးလည်းကိုဘာလုပ်လဲရမလဲသူ့ဟာသူ့အကျိုးလည်းပဲကိုကနေပြီးတော့ဒါဟိုဒါယူရမခဲရင်ဘူးပေါ့เนาะတမန်ပါဗျာအဲကို့အကျိုးလည်းကို့ယင်နေတာဆိုရင်တော့ကိုနေယင်နီးပြီးတော့နေတာဆိုရင်တော့ကိုယ်ကလည်းအကျိုးလည်းပဲဆောင်ရွက်ခွင့်ရသူဘုံပြေးဘူးဗျာနော်တမပါဗျာအဲတကယ်လို့မရင်းနှီးရင်တော့မရဘူးဗျာနော်တမတကယ်တော့လူချင်းလူကရင်းနှီးပြီးနေကြတာဆိုတော့လူခွဲစီရရင်းနှီးရင်းနေတာလို့ပြောရမှာပေါ့နော်တမပါဗျာအဲရင်းနေတာလို့ဆိုတဲ့အကြာပြောရလည်းပဲတပတ်တူဟုတ်မနစ်နာဟုတ်မခံနာဟုတ်ပြောဘူးဗျာနော်အပြုတ်ငူကလည်းပဲတပတ်တူဟုတ်မခံနာဟုတ်နေနာနေနာမပြောဘူးတော့เนาะအဲအဲ့လိုပဲအနေထိုင်မျက်နှာနေမျက်နှာကုလားပါချိုးရလည်းပဲသူ့စိတ်ထဲမှာတခါတဲ့ခံစားနေအောင်ခံစားနေအောင်ဘောနေပြီးတော့မနေထိုင်ဘူးပေါ့ဗျာเนาะအဲ့လိုမျိုးလူနေကြတယ်ဆိုရင်တော့လူကတော့
တုံးနဲ့တူယင်းနေကြတာလို့သူပြောမှာပေါ့နော်အဲတုံးနဲ့တူယင်းနေကြတယ်ဆိုတာခုခေတ်ကတော့အဲ့လိုမျိုးပဲနဲ့တယောက်ကိုတယောက်ချစ်ကြည်ရပါယင်းနေတယ်လို့ထင်တာကြတော့ပါဗျာအဲတကယ်လို့မချစ်ကြည်ရတဲ့လူစီတော့ယင်းနေတာမဟုတ်ပဲနဲ့ဘယ်လိုပြောမလဲဆိုစိတ်နေတယ်လို့သူပြောမှာပေါ့နော်အဲစိတ်နေတယ်ဆိုတာကျွတ်လို့ငဲတော့စိတ်ဆိုတာဘာမှမကြည့်ဘူးလားအာအဲကိုဟိုရရမှုရဲ့လူကသိသိကြီးကြီးတယ်လို့ဆိုရင်ဒါကကြီးတာလည်းပဲအယောင်ပါလားလို့ပြောလို့တော့ထင်နေပြသိစရာကိုကျွတ်တော့နေသိအောင်လို့ဆိုတာတော့သိတယ်ပဲတူပါရဲ့ဗျာတော့အဲ့တော့စိတ်နဲ့သူကငါ့ကိုစိတ်နဲ့ဆိုရင်စိတ်ကားတယ်လို့လည်းပြောပါရဲ့ဗျာတော့စိတ်ကားလည်းမသိဘူးဗျာတော့စိတ်နဲ့သိတာပဲလို့ဆိုတဲ့ကြတော့ဟောစိတ်နာပြောပါလိမ့်မယ်ခုလည်းနဲ့ဖော်ယူပါဗျာတော့ဒါနောက်ဆုံးပေါ့နော်အလုပ်စနောစိတ်နဲ့ဆိုတာတစ်စိတ်ဆိုတော့စိတ်နဲ့သူ့ကိုတစ်စိတ်လို့ခေါ်တာမဟုတ်လားဗျာမှန်ပါဗျာတစ်စိတ်ဆိုတာအတကယ်တော့ယန္တူပဲကတော့ပြန်ပါယန္တူတစ်စိတ်ဆိုတော့ဘယ်လိုပြောရမလဲဗျာပြောရပါအဲသူဘာလို့တစ်စိတ်ဖြစ်တာလို့ဆိုတော့သူကကိုယ်ရံမှုမဲ့လူဖြစ်လို့မဟုတ်သူ့ကိုတစ်စိတ်လို့ပြောတာဗျာနော်ပြန်ပါတကယ်တော့ကိုယ်ရံမှုမဲ့လူမဟုတ်ရင်တစ်စိတ်မဟုတ်ဘူးဗျာနော်ပြန်ပါဗျာအဲအဲ့လိုပေါ့နော်အစိမ့်ဆိုရဲနဲ့ကတော့မှဒီလိုပြီးချပေါ်ရပါပဲနဲ့ဒီကရှိတယ်ဗျာနော်အဲ့ဒီစကလုံးကဘယ်လိုအနဲ့နဲ့ထွက်တာတုံးလို့ဆိုတာမျိုးဒီဒီဒီလိုလိုက်ပြီးသလားဟိုဆန်ရပဲစဉ်းစားရမယ်နေတာရှိတယ်ဗျာနော်အဲ့တော့ပြောလို့ဆိုတော့တယောက်နဲ့တယောက်စိမ့်ကြတယ်စိမ့်ကားကြတယ်ဆိုတော့ဒီထောင်းလေပေါ့နော်အဲလူချင်းလူဆိုတာကတော့အဲမကူညီချင်းနေပါမတောက်ရက်ပါနဲ့ဆိုတဲ့ဟာမျိုးလူပေါ့ဗျာနော်တကယ်လို့မှမကူညီရင်နေပါမနှောက်ယှက်ပါနဲ့ဆိုရင်ဒါတော့သိသိတာမဟုတ်သေးဘူးပေါ့နော်အဲကိုယ်ကိုနှောက်ယှက်မဲ့ပုံစံရှိရဲ့ဆိုရင်တော့အသိနေတာပဲဗျာနော်ရှိတာလူတွေလည်းပဲသိကြတယ်နော်အဲဘယ်လိုသိကြသလုံးလို့ဆိုလို့ရှိရင်အဲကိုယ်နဲ့မတွေ့ဘူးတဲ့သူတယောက်ဆိုလို့ရှိရင်ဟုတ်ပါတော့အာသူကသိသိပဲဟာပေါ့အဲလိုလည်းပြောရတယ်ပေါ့နော်သိသိမဲ့ဟာပြောရတယ်လို့သူကငါပဲလို့တော့ဟုတ်တယ်လို့လည်းပဲကိုကနေပြီးတော့ထင်ရသေးတာဗျာနော်ပါပါအဲဆိုကြတော့သူရန်ကုန်မြို့ထဲမှာဘောတော့ငါးတွေပြီးသွားကြတယ်နော်အဲကျုပ်တို့ရဲ့တခါတယောက်ရှိတယ်ဗျာဂျီနီယာပေါ့နော်နာမည်ရတော့ဘုသူဆိုလားဘုံတန်ကြီးနေဗျာနော်ဘုံတန်ကြီးကအဲကျုပ်တို့ဒီလေလာတတ်တယ်ရန်ကုန်ကိုကျုပ်တို့ဒီလာတော့အခေါက်တော့သုံးခေါက်တော့ထင်နေဗျာလာတာနော်သုံးခေါက်လို့ခေါ်ထိုင်းနေခါတယ်မာကာပြီးရပါဗျာတယ်မာအဲဒါစေတော့လို့ရန်ကုန်ကလူတွေကခွိုင်းနေချင်လို့နေတာမဟုတ်ဘူးလို့ကုအောင်တန်ကြီးကခွိုင်းနေချင်အောင်လို့ခွိုင်းနေတာပဲဖြစ်ရမယ်လို့ပြောကသူ့ပြောရတာပေါ့ဗျာတယ်မာခင်ဗျားတယောက်ထဲကလည်းပဲသုံးခါလောက်လာသုံးခါလောက်တော့ခွိုင်းနေခါတယ်ဆိုတော့ခင်ဗျားကတကယ်ကိုခွိုင်းနေခံရမယ်အနေထားရှိရလို့ပုံစံတာပေါ်နေလို့ဖြစ်ရမယ်လို့ဟုတ်တော့တယ်မာအဲ့တော့ခင်ဗျားကသတိထားပါလို့ကျိုးကသူ့ပြောရတာပေါ့ဗျာတမန်ခင်ဗျားရန်ကုန်လာတယ်ဆိုရင်ခိုက်ခိုက်တမျိုးကိုချိုးပါအောင်ပေါ့ဗျာပြောပါဗျာနော်အဲအဲ့လိုပြောရတယ်ဗျာနော်သူကအဲအထုပ်ကလေးကလည်းထောင်းနေတာနော်အဲ့ဒါလိုပဲအထုပ်ကလေးကလည်းပဲဒွေကလေးလိုကလည်းပါတယ်ဗျာနော်အပြေးတမ်းသူခံရတယ်အဲခါရတူအိတ်ကိုအရှင်းခံရတာလားတို့ရဲ့အာရီပါသွားတာလားဆက်ရှိကြပါဗျာတော့အတူသုံးခါလာတာသုံးခါလို့ခါရေးဗျာတော့တကယ်လည်းပဲသူကတော့ကြောက်ချင်တာဗျာပြီးတော့လည်းတော့အဲခင်ဗျားတို့လူများလည်းကြောက်ချင်တာပဲเนาะအဲကြောက်ချင်တာဖြစ်ကြတဲ့သူကကြောက်ချင်တာဆရာတော်တော်တော်တဲ့ပုံရှိတယ်ဗျာတော်တော်တော်တဲ့ပုံရှိတယ်ဆိုတာသူကြောက်တစ်နှစ်မှတစ်ချောင်းလုံးမအောင်တာမရှိဘူးလေဗျာအကြောင်းလုံးအောင်လာလို့ပြောတယ်ဗျာတော့အဲစရုပ်ထာကတော့မူလာရန်ကြောင်းပါပဲဆိုတော့အဲမူလာရန်သူပဲနဲ့ဟာဒီအခုလုံးဖြေးဟာဒီကိုအောင်လာကိုပြောလို့လာပါတော့အာခင်ဗျားတော့အဟောဆရာပဲလို့တကယ်တည်ချချက်တော်တော်လို့သာပဲပေါ့လို့ဆိုတော့ဗျာတော့ပြီးတော့သူကအနုပညာလဲဝါသနာပါတယ်ဗျာအနုပညာဝါသနာပါတယ်ဆိုရင်အဲသူတို့ကြောင်းရှိတဲ့ရွာမှာပွဲလမ်းဖြစ်ပြီးလို့ဆိုရင်ကြောင်းကကွဲမလုပ်တဲ့ဟာရုံရှိဘူးအဲဝဲလို့ရသူကလည်းပဲပြဿတ်တွေလည်းရေးတယ်ဗျာအဲပြဿတ်တွေမှာပြဇက်ကောင်လည်းသူကလုတ်တယ်ဗျာဟောအဲ့လိုလုတ်တာဗျာတော့အဲ့တော့သူကပြီးတော့လည်းပဲ
အဲသူတို့ရဲ့ဒီသူသမီးလေးတောင်မှကတယ်ဗျာနောက်ဆုံးပြီးဒီအိမ်တော်ကျသွားတဲ့သူကြီးဆိုတော့ဦးမြင့်သားဆိုတာရဲ့အားနဲ့အိမ်တော်ကျသွားသူလည်းကတာပဲဗျာနော်အဲအဲ့လိုပဲသူတို့ကပြောလို့ဆိုတော့ဒီအနုပညာဝါဒနာပါတာပေါ့နော်အဲ့ဒါအဲ့ဒီအနုပညာဝါဒနာပါတဲ့ကျောင်းဆရာကရန်ကုန်လာရဲ့ဘယ်လိုကြောင့်ခွိုင်းတဲ့ကခါလာတူဗျာနော်ဒါအဲသူသူရဲ့ပုံစံတကယ်အဲ့လိုတစ်မျိုးဖြစ်နေပါနော်အဲအဲကြောင့်လို့ဒါဘာဖြစ်တယ်လဲလို့ဆိုလို့ရှင်တော့သူ့ရဲ့ guide site ပေါ့နော်သူ့ရဲ့ guide site ဟာသူ့ရဲ့စိတ်နေစိတ်ထားတိုင်းကနေဖြစ်နေတာဖြစ်လိမ့်မယ်နော်ဒါကသူ့ရဲ့စိတ်နေစိတ်ထားလဲသူ့ guide site ကနေပြီးတော့ပဲဖြစ်နေတာဖြစ်လိမ့်မယ်လို့ပြောရပါမယ်ဗျာနော်အဲ့တော့လူတွေမှာတော့ဒီလိုပဲဒါဖြစ်နေရတော့ရှိနေတယ်လို့သူပြောရမှာနော်အဲ့တော့အတိနဲ့အလုတ်ကတော့ဒါလည်းပဲတော်တော်လေးဒါသိတဲ့ဘိုးဘိုးဘိုးແນ່ແນ່ປິໂອບິໂອບໍ່ກ້າວແນ່ບໍ່ເນາະເອົາລະສິເນາະຊື່ນີ້ລູກບໍ່ຊ່ວຍອອກບໍ່ປິໂອຈາບໍ່ກ້າວແນ່ບໍ່ປິໂອຈາວ່າໂຕເນາະລົບສຸລາຫາເບລູຫາດໍທະສຸລາກະເບລູຫາບໍ່ເດຍາເອມານະສຸລາເບລູຫາມານະແລະລູດີອະດີມ້າຈາແດ່ບຍາລົບແລະອະດີມ້າຈາດາແບບດໍທະແລະອະດີມ້າຈາດາແບບເນາະໂມຫະແລະອະດີມ້າຈາດາແບບເຊົາລູກເບລູວ່າໂຕຕິຈາແດ່ບຍາເນາະအဲလောဘဆိုတာဘယ်လိုဟာလို့ဒေါသဆိုတာဘယ်လိုဟာလို့စားလို့ပြီလို့အဲ့ဖွင့်ကြပါတယ်အဲ့ဒီနှက်ဖွင့်တဲ့သူတွေကိုယ်တိုင်ကမသိဘူးဗျာတော့မသိတဲ့အခါကျတော့လည်းပဲသူတို့ဖွင့်တာတွေကလည်းပဲမမှန်ဘူးဗျာတော့အဲ့ဒါလိုပဲမောဟဆိုတာကဘယ်လိုဟာဆိုတာတော့မောဟလည်းသူတို့ကမသိဘူးဗျာတော့မသိတော့ဒါသူတို့ကလည်းပဲအဲ့ဒီမောဟရဲ့အနေဖွင့်တော့လည်းမှားတာပဲဗျာတော့လောဘဒေါသမောဟမာနနဲ့ဖွင့်လဲပါတာပဲဗျာနော်ဒိဋ္ဌိနဲ့ဖွင့်လဲပဲပါတာပဲဗျာမနေ့တနေ့ကတော့ကျိုးတော့ပြောရတယ်ကိုယ်ကလွယ်တဲ့သူတွေကတော့ယူပါတဲ့သူတွေပဲလို့ထင်ကြတာပဲလို့နော်မှန်ပါဗျာကိုယ်ပဲမှန်တယ်လို့ထင်တာပေါ့ဗျာနော်အဲကျုပ်တို့တွေကိုပဲတခါလေဒီယူထားလေးယူလိုက်တဲ့အခါကျတော့အားလေကျုပ်တို့ရဲ့အတိုင်းဝိုင်းအားလုံးပေါ့ဗျာနော်တတိုင်းပြည်လောကနေကျုပ်တို့ဝိသဒိဋ္ဌိပဲလို့ဟောကျုပ်တို့သမုတ်ကြတာဗျာသမုတ်ကြပါတကယ်ကြတော့သူတို့ကပြေတကယ်စားတဲ့ပေတဲ့ကပိစာတိတ်ကြီးတယ်ပါခါတဲ့တပေါက်ကညိတပေါက်ကြီးနဲ့ညိနေတဲ့သူတွေကတော့ပေပြီးနောက်ဖြစ်တယ်လို့ဆိုတဲ့ဟာနဲ့ညိသလားပေပြီးနောက်မဖြစ်ဘူးဆိုတာနဲ့ညိသလားတခုကတော့သူတို့ကတော့ယူတော့တာဟုတ်ဗျဖြစ်တယ်လည်းယူတော့မှာပဲမဖြစ်ဘူးလည်းယူတော့မှာပဲဗျာတော့တကယ်တိုင်းကတော့ပြည့်တယ်ပေပြီးနောက်ဒီဘာလို့သွားယူနေရတာတော့ဘောတော့တကယ်တိုင်းဆိုတော့ပေပြီးနောက်ဒီဘာဖြစ်မှာဘာမဖြစ်မှာဘယ်လိုလုပ်ကြည့်ပါတော့လူကပေါ့နော်သူတို့မသေးခင်တော့မှပဲဒီကနီးဟာဘယ်တော့ကြရင်ဒီမှာလို့ဆိုတာမျိုးမသိပါဘူးဗျာနော်ကိုကတက်က50ရောက်နေမလား70ရောက်နေမလားငါဘယ်တော့ကြဒီမှာလို့ဆိုတာကိုဒီမှာတော့မှကိုဒီမဲ့ရက်တော့ကိုမသိဘူးဗျာနော်အဲ50 50ကနေပြီးတော့60ဒီမှာလား80ဒီမှာလားမသိပါဘူးဗျာနော်အဲဒီဦးထင်းတဲ့လူလည်းဒီရင်ဒီပါပဲဒီမထင်းတဲ့လူလည်းဒီရင်မှဒီဥပါပဲပေါ့ဗျာเนาะအဲ့တော့ကိုဒီဘဝတောင်မှကိုစုံကြည့်ရမှလူများเนาะဟုတ်ပါဘူးဥပါဘာလုံးလုံးပါပဲလေးဆိုင်တဲ့လူတွေလည်းအာငါဆံသွားတွေရဖို့အတွက်ဆိုင်တာပဲဆိုတဲ့ကြောက်တဲ့မှဆံသွားရမှာမဟုတ်လားမသိဘူးဗျာเนาะအဲ့လိုအလုံးလုံးရင်လည်းပဲအဲ့နောက်ဘဝကိုယူမှန်းပြီးမလုပ်ပါဘူးဗျာเนาะလေဆိုင်တဲ့သာသနာတွေသိရဖို့ပဲဒီမှန်တာပါဗျာနော်အဲအဲ့ကုန်သွယ်တယ်ဆိုလည်းပဲကို့တော့ဖြစ်အဲလုံအားကားကလေးဖြစ်တဲ့အမြတ်ဆုံးလေးရပြီကလားဘုလောက်တယ်စားလောက်တယ်နေလောက်ထိုင်လောက်တယ်သုံးလောက်ဆွဲလောက်တယ်ဆိုတာမျိုးပေါ့ဗျာအဲ့လိုဒီမှန်ချက်ကလေးနဲ့လုပ်တာပေါ့နော်ဒါမှမဟုတ်အမလေးကုန်သွယ်လေးရှုံးကြည့်လေးရှုံးတာပဲမဟုတ်လားအဲ့လိုဆိုတဲ့အခါကျတော့ကိုကတော့ဘဝကြည့်ပြီးလောက်တာမဟုတ်ဘဲနဲ့တော့မှမားတာတွေရှိသေးပြန်နော်အဲ့တော့ဘဝကြည့်ကြည့်ရလဲဘာလို့ကြည့်နေကြတာလဲလို့တကယ်ပြောချင်ကြပဲပေါ့နော်ပြောချင်ကြပြီပဲကလေးကလေးကဘွေးရသားကလေးကလို့လို့ပဲဒီဘဝကြည့်ဖို့ရတာအတွဲလာခဲ့တာဆိုတော့ကြည့်ကြတာပဲဗျာနော်အဲ့တော့အဲ့လိုမျိုးလို့ကြည့်တာတွေဟာတကယ်ကြတော့ဘယ်မှမှာတော့ပေါ့အဲ့ဒါတွေကြည့်ပြီးလောက်ပြီးလို့ဆိုရင်တော့လေအဲလွဲတာတွေပဲပေါ့အဲ့လိုလွဲတာတွေလုပ်ပြီးလို့ဆိုလို့ရှိရင်တော့လည်းပဲဟောလွန်တာတွေလည်းဖြစ်မှာပဲမဟုတ်လားဗျာကဲလွန်ပြီးဆိုရင်တော့သူအတိကြတယ်တော့လည်းဟောအဲ့လိုပဲအလွန်တွေပဲဖြစ်လာတော့မှာမဟုတ်လားလောဘတွေဖြစ်လာမယ်အ
အတော့ခန္ဓာတွေလည်းအဲ့ဒီတိုင်းပဲဖြစ်မယ်ဟုတ်နော်အဲမောကြီးမောမိုက်မဲတယ်ဆိုရင်မောဟကြီးတာတွေလည်းဒီတိုင်းဖြစ်မှာပေါ့နော်ပါပါအဲ့တော့အဲ့ဒါကိုမကြည့်ကြဘူးရနော်အဲ့ကြောင့်လောဘလည်းအနဲ့မပေါ်ကြပါဘူးဒေါသလည်းအနဲ့မပေါ်ကြပါဘူးမောဟလည်းအနဲ့မပေါ်ကြပါဘူးမာနလည်းအနဲ့မပေါ်ကြပါဘူးမာနကြီးတယ်လို့ဆိုတာကကိုကကိုပေါင်းကျင်တဲ့လူနဲ့မှာပဲပေါ့မပေါင်းကျင်တဲ့လူနဲ့မပေါင်းမဲနဲ့တခါလဲကိုကနဲ့ကိုအဲခမိတ်မိတ်နေလိုက်တယ်ဆိုရင်သူကတော့မာနကြီးရဲ့လူလို့ပြောခံရတော့တာပဲမဟုတ်လားတကယ်တော့သူ့တလေးဟာအဲ့လိုပဲသူပေါင်းကျင်တဲ့လူနဲ့မှာပဲပေါင်းလို့မလို့ပါပဲဗျာတော့မာနကြီးတာမဟုတ်ပါဘူးလို့ဆိုလို့ပြောကြတယ်ပေါ့နော်တကယ်တော့မာနကြီးတယ်ဆိုတာဘယ်လိုဟာလို့ဆိုတော့တကယ်ပဋိစ္စသမုပ္ပါကိုသိပါဗျာနော်ပဋိစ္စသမုပ္ပါကိုသိရင်တော့ပဋိစ္စသမုပ္ပါဘာပြောတယ်လဲလို့ဆိုတဲ့ခါကျတော့အခုလိုမျိုးလို့ပဋိစ္စသမုပ္ပါလည်းပပီဖြစ်ွားနေရတဲ့အရာတွေကိုအဲကံတွေကနေပြီးတော့ဝိဘက်ကိုဖြစ်တယ်ဟုတ်ဗျာနော်အဲ့ဒီဝိဘက်ဖြစ်စေပြီလို့ဆိုလို့ရှိရင်သူကဝိဘက်လိုက်ပြီအကံလို့တလူပဲတွန်းနေပြီးတော့နောက်လည်းပဲဆက်လို့တော့ပါပဲဟုတ်ကဲ့နော်အဲသူများကသူ့ဘောမှာအဲအရက်မှုောက်တိုက်ထားရင်သူကလည်းနောက်ထပ်ရက်တွေတော့ရက်တွေတော့ဟုတ်ကဲ့နော်သူများကိုဘိနေရှူပေးထားလို့ရှိရင်လည်းပဲကိုလည်းပဲဘိနေရှူပေးနေရှူဝိဘက်တွေလိုက်နေပဲပေါ့လားဗျာနော်အဲ့ဒီလိုဝိဘက်တွေလိုက်နေတော့ကိုကဘိသားဖြစ်ပြီးရက်သမားဖြစ်ပြီးဘိသားဖြစ်ရက်သမားဖြစ်လို့ရှိရင်เอ้ง่าเยဒီအရသမားအဖြစ်ကငါ့ကိုကောက်ကြည့်တယ်ငါ့ရဲ့ဘိသားအဖြစ်ကငါ့ကိုကောက်ကြည့်တယ်ပေါ့နော်တကယ်တော့သူ့ကိုယ်သူကိုအဲ့ဒီလိုမျိုးလို့အထင်ကြီးထားတာမျိုးဒါသူ့လုံးလို့အဲသူ့ဘိရှူလို့သူ့ရဲ့တောက်လို့သူ့ဘိသားရဲ့သမားတော့ဖြစ်တာအဲ့လိုဖြစ်တာတကယ်တော့ဘိသားစားမယ်ဟာလည်းမဟုတ်ဘူးအရက်ကလည်းပဲတောက်မယ်ဟာလည်းဟုတ်ဘူးပေါ့ဗျာနော်ဘိသစားမရမဟုတ်ဘူးဆိုတာဘိသစားဖြည်းတစ်မျိုးပါပဲဗျာနော်ဟောဝမ်းနေပါလေရှော့နေတယ်ရှင်နော်အဲဝမ်းရှော့သွားတာရက်အောင်လောက်ကြည့်တော့ဘိသစားလိုက်လည်းပဲဝမ်းရှော့တာရက်သွားတာပဲပေါ့နော်ဒါတော့အဲသူမစွဲပါဘူးမစွဲပါဘူးလို့ဆိုတာကသူ့အနေနဲ့ဒါဝမ်းရှော့တာရက်ဖို့တည်းပဲသာဟုတ်ရနော်ပါပါအဲ့လိုဆိုဝါရှော့ရရသွားတယ်ဆိုရင်သူကစီးသားလာဆိုတဲ့အခါကျတော့ရက်သွားရင်သူနောက်လည်းမစားတော့ဘူးပေါ့နော်အဲအဲ့ဒါလေးစားတော့ကလိုပဲချက်လည်းစားကျင်နေတယ်ဆိုပြီးတော့မစားပါဘူးညာနော်ဥပမာချောင်းဆိုးတာကိုတောက်တဲ့ဆီးရှိတယ်ညာနော်ဟိုဆေးရဲ့ညီလေးတွေပါတယ်လေသူနာမယ်ကိုပိတာရှင်နေနော်ကိုပိတာရှင်ဆိုတဲ့ဆေးရလည်းပဲတကယ်ကိုပြားရည်လေးလိုပဲညာသူကလည်းချွဲချွဲလေးပေါ့ညာနော်ချူလေချူချူလေးပြနော်အဲချူချူလေးဆိုတဲ့အခါကျတော့ကိုပိသားရှင်ဟိုဒီခါလဲဒါ6သွေးနော်တောက်တာပေါ့နော်တောက်သွေးလို့လို့တောက်တယ်ဆိုတာအဖေဇော်လေးနဲ့တော်နဲ့စောနေနေမှာပေါ့ဗျာနော်အဲဒီလိုလဲ6လည်းမဆိုးဘူးတော့ကိုပိသားရှင်လည်းတော့မတောက်ဘူးအောင်နော်အဲကိုပိသားရှင်တောက်တယ်ဆိုရင်အဲ6သွေးပျောက်တယ်ပြောတယ်နော်အဲ6သွေးတော့ပျောက်ပါရဲ့ပြီးတဲ့အခါကျတော့ကိုပိသားရှင်ကိုဆွဲတယ်ဗျာနော်အဲကိုပိသားရှင်ဆွဲတယ်ဆိုတာ6ဆူပျောက်ချင်တာနဲ့တောက်တဲ့လူပါဆွဲတယ်လို့မဟုတ်ဘူးရတော့6ဆူလို့တောက်တဲ့ဒီကိုပိသားရှင်တောက်တဲ့သူကတော့ကိုပိသားရှင်ဆွဲသွားတယ်လို့ဆိုတာသိကြရပါဘူးတက်တဲ့မူရစ်သေးဝါဖြစ်နေဒီကောက်တောက်လိုက်လို့ရှိရင်မူရစ်တွေကောင်းနေဆိုတော့အသိနဲ့ပေါ့ဗျာအမူရစ်တဲ့ခံစားချက်ကိုခံစားချင်တာနဲ့ကိုမိသားရှင်တောက်တဲ့လူကကိုမိသားရှင်ဆွဲတာပဲဗျာနော်အဲ့ဒါဆိုရင်ကိုမိသားရှင်ပလစ်တဝက်လောက်ကိုတစ်ခါလဲတောက်လိုက်တာလေးပေါ့ဗျာနော်အဲအဲ့ဒါတွေတော့ရှိတယ်လို့ဆိုသိရတယ်ပေါ့နော်ဟုတ်တယ်ပလစ်တဝက်လောက်တောက်လိုက်တဲ့ဆိုတော့အတော်ကြီးကိုမူးသွားပြီပေါ့ပြုတ်လို့ဆရာလေးတစ်ပါးရဲ့ဆရာကြီးဖြစ်တဲ့ပုဂ္ဂိုလ်တယောက်ဟာသူက6ဒေတာဆိုတယ်လို့ကိုမိသားရှင်တောက်ရမယ်လို့အဲကျိုးရဲ့တော်တော်ကြီးကနေပြောလိုက်တာပေါ့ဗျာကိုပိသားရှင်လည်းဝယ်ပေးသလားမပြောတော့ပါဘူးဗျာ။သူကတောက်လိုက်တာတခါတည်းလည်းဖိတ်ဘူးကနေတစ်လုံးတော့တောက်လိုက်တာဗျာ။ပလီတဝက်လောက်ပေါ့ဗျာ။အမလီ3လေးရက်လောက်အေးရတဲ့အောင်ထားတယ်လို့ပြောတာ။တွဲသွားရောလားဆိုပြီးတွဲပါဘူး။ဟုတ်ကဲ့နော်။တူမိုးတာလည်းမခံကျင်ဘူးပေါ့ဗျာနော်။အဲ့တော့ကိုပိသားရှင်တောက်ရင်တွဲတယ်လို့လည်းမဟုတ်ပါဘူး။သူ့ရဲ့အသည့်ကလိုလားချက်နဲ့တောက်ပါ။အဲ့ဒါတွဲတာပါဗျာနော်။အဲ့လိုဆိုရင်တော့လေတွဲသွားပြီလို့ဆိုတော့အဲ့လိုတွဲတဲ့ဟာကိုပဲ
ဟုတ်တာလည်းမဟုတ်ဘူးဆွဲတာပေါ့နော်ဟုတ်တာလည်းမဟုတ်ဘဲနဲ့ဆွဲတဲ့ဟာကိုအဲ့ဒါငါပဲလို့ဟာအဲအဲ့လိုမျိုးလို့ဆွဲတဲ့သူကတော့အဲသူကသူ့ဖြစ်ပဲလို့သူလိုထင်တော့တာပေါ့နော်တကယ်တော့ဒါဆေးကဆေးရဲ့အဖြစ်ပဲဗျာနော်အဲဆေးရဲ့အဖြစ်ပဲလို့ဆိုဆေးရဲ့အဖြစ်ကိုဆေးရဲ့အဖြစ်လို့မသိပဲအဲ့ဒါသူ့ဖြစ်ပဲကို့ဖြစ်ပဲလို့ပြီးတာပေါ့နော်ဒါပြောစင်တော့သူ့ကိုဘယ်လိုပြောရလဲဆိုစိတ်မှားတာပေါ့နော်အဲ့ဒါကိုစိတ်တဝိပါလာတာလို့သူတို့ခေါ်တယ်ပေါ့နော်စိတ်တဆိုတာစိတ်ပဲပေါ့နော်ဝိပါလာတာဆိုတာဖောက်ပြန်တာပေါ့နော်စိတ်ဖောက်ပြန်တာလို့သူပြောပါပေါ့နော်အဲဒါတော့ငါ့ဟာပဲလို့လောဘကြတော့လည်းပဲဆွဲကြတာပေါ့ဗျာနော်ကိုလုတ်တဲ့ဟာကဖြစ်မဟုတ်ဘူးဟုတ်ပါတော့ကိုလုတ်တာကမဟုတ်ပဲနဲ့အဲကိုကတော့ဖြစ်နေပြီထင်ရှားနေပြီပေါ့အဲ့အဲ့ဒါဆိုရင်ကတော့ဒါငါဟာပဲပေါ့နော်အဲ့ဒါတော့ငါဟာပဲလို့ဆိုတာအဲ့ဒါဘာလဲသူအမှတ်ဆွဲတာအမှတ်မှားတာပေါ့နော်အမှတ်ဖောက်ပြန်တာလို့ခေါ်တာပေါ့နော်အဲ့ဒါကိုဥမာဉာဏ်ဝိပါလာတာလို့ခေါ်တာဟုတ်ပြန်နော်အဲဉာဏ်ဝိပါလာတာဟာလောဘပဲဟုတ်ဘူးနော်အဲလောဘတော့ဖြစ်တယ်ဉာဏ်ဝိပါလာတာမဟုတ်ဘူးဉာဏ်မှန်းနေတယ်ဆိုရင်တော့ဒါလောဘမဟုတ်ဘူးပြန်နော်ဆိုကြပါစို့သူနန်းနေကျဲတယ်မြေပဲတွေနိုင်တယ်အဲသူနန်းနေမြေပဲတွေကလည်းတခါတည်းထွက်လာလိုက်တာဟုတ်တော့မြေပဲတွေလည်းအရဘယနန်းနေလည်းအရဘယဟုတ်တော့နော်ဒါနဲ့သူပညာမားလားဗျာနော်ဟောဒီမြေပဲတွေကငါတို့မြေပဲအေးဒီနန်းနေကငါတို့နန်းနေလို့သိတာဟာမားတာမဟုတ်ဘူးပြပညာမှန်တယ်နော်အဲပညာမှန်လို့ရှိရင်အဲ့ဒီမြေပဲတွေဟာငါတို့ငါမြေပဲအေးဒီနန်းနေကလည်းငါနန်းနေလို့သိတာဟာလောဘမဟုတ်ဘူးဗျာနော်ပြန်ပါဗျာပညာမှန်လို့ဘောလို့ဗောနော်အဲလောဘဖြစ်တယ်ဆိုတော့ပညာမှားပြီးတော့ဒါမှတ်ထားတာဗောနော်အမှတ်မှားတာဟာအမှတ်မှားပြီးတော့ကိုယ်ဟာလို့လောက်တာဟာလောဘဗောဗျာနော်ကိုယ်ဟာလည်းမဟုတ်ခဲနဲ့ဥပါသူများပြည့်စုံကိုကိုယ်နေပြီးတော့ခိုးယူလိုက်တယ်ဗောနော်ခိုးယူလိုက်တယ်ဆိုရင်သူ့ဒီမှာရှိနေတဲ့အဲသိတရားဟာအော်ကိုယ်လက်ထဲရောက်ပြီလို့ဆိုရင်ဒါငါဟာပဲလို့မှတ်တော့တာမဟုတ်လားမှန်ပါပါဗျာတကယ်ဆိုတော့ဒါပညာမှားပဲဗျာတော့ဘယ်နဲ့သူများဟာပဲကိုယူရတာနဲ့ကိုဟာလို့သူဖြစ်ရတယ်ပေါ့ဗျာတော့အဲ့တော့သူလောက်တာလို့ဖြစ်တာလည်းမဟုတ်တာဆိုတော့လည်းပဲသူဟာမဟုတ်ဘူးတော့သူဟာမဟုတ်တာကိုသူဟာလို့မှတ်လိုက်ပြီဆိုရင်တော့ပညာမှားနေပေါ့လားမှန်ပါဗျာအဲ့ဒါမျိုးကိုလောဘပြောတာဗျာတော့မှန်ပါဗျာဒါတော့လောဘအဲ့လိုမျိုးလို့ပြောတယ်လို့ခုနမာနကလည်းပဲနာလို့ပဲเนาะအဲတကယ်တော့ရသူမဟုတ်တဲ့ဟာကြီးကိုသူလောက်တာမဟုတ်တဲ့ဟာကြီးကိုသူလောက်တာဆိုပြီးတကလားအဲသူစိတ်မှားမိမှားတာပေါ့ဗျာเนาะအဲ့ဒါကိုတော့စိတ်ဓာဝိပါလာတာကုနာကတော့ပညာဝိလောဘတော့ပညာဝိပါလာတာဟုတ်တော့ပါဏာကတော့စိတ်ဓာဝိပါလာတာဟုတ်တော့စိတ်ဖောက်ပြပြီးစိတ်မတ္တာကိုပါဏာဆိုတာပေါ့เนาะမှန်ပါဗျာအဲစိတ်ဓာတ်ဝိပါလာတာပေါ့။တော့အဲ့ဒါတွေလားလို့ဆိုတော့ဒိဋ္ဌိဝိပါလာတာဆိုတော့အမြင်မှားတာလည်းရှိသေးတယ်ပေါ့ဗျာနော်။အဲ့ဒီအမြင်မှားတာမျိုးမှဒိဋ္ဌိဝိပါလာတာလို့ခေါ်တာပေါ့ဗျာနော်။အမြင်ဆိုတာကတော့အမြင်နဲ့အထင်ကလည်းပဲဒါတခုရဲ့နာမည်ပဲဗျာနော်။ပြောတော့မျက်စိနဲ့မြင်တာဟုတ်ပါအမြင်လို့မှတ်တာဗျာနော်။တကယ်တော့မျက်စိနဲ့မြင်တယ်ဆိုရင်မျက်စိရဲ့မြင်တာမဟုတ်ပါဘူးဗျာနော်။မျက်စိကတော့အဲ့ဒီမြင်တဲ့အာယုံကိုခံယူတာလောက်ပါပဲနော်။အဲမြင်တာတော့အုံနောက်နဲ့မြင်တာပါဗျာနော်။တကယ်လို့သာအဲ့ဒီအုံနောက်ကစမ်းနေပြီလို့ဆိုရင်လည်းပဲမျက်စိကလည်းပဲဒါမဖမ်းနိုင်တော့ပါဘူးအာယုံပေါ့ဗျာနော်။ဒါကြောင့်မလို့အထင်နဲ့အမြင်ကအတူတူလို့ဆိုလို့ပြောရလိမ့်မယ်နော်။ဘာနဲ့ဘာနဲ့ပဲလို့ဆိုရင်ဘာဖြစ်မှာလို့သူစိတ်ထင်လာတာပေါ့ဗျာနော်။အဲသူစိတ်ထင်လာတယ်ဆိုတာတကယ်တော့အဲ့ဒီဟာလောက်တာတော့မမြင်ရသေးဘူး။အမြဲလေးပဲဒါနဲ့ဒါနဲ့ပေါင်းလိုက်တော့ဒါဖြစ်မှာဥပမာတို့အာတို့ငင်းတဲ့တို့ဟင်းချက်တယ်ဆိုလို့ရှိရင်အာဒီထဲတော့ဘာဘာထဲကဘာဘာထဲကဘာဒါဆိုတော့ဘာဘာဟင်းဖြစ်မှာလို့ပေါ်စိတ်ထဲဘာကိုချင်းလာတာပေါ့လားချင်းလာတယ်ဆိုတာမြင်လာတာပဲဗျာတော့ဒါကိုထင်တာနဲ့မြင်တာနဲ့အတူတူလို့မှတ်ရမယ်ဗျာတော့အဲလိုထင်တာနဲ့မြင်တာနဲ့အတူတူဆိုတဲ့ဟာမျိုးလို့တို့ဒါလူတွေကသိကြတာအဲလိုမျိုးလို့ဟောတကယ်တော့ဒါနဲ့ဒါပေါင်းရင်ဒါဖြစ်မှာလို့တော့မဖြစ်ဘူးဆိုတာတော့အမပြည့်ဘူးလို့သူကဖြစ်ပါလို့သူထင်နေဆိုရင်အဲ့ထင်တာမှန်လားမှားလားမှားပါဘူး။ဟောမှားနေပြီပေါ့နော်။အ
အဲ့ဒါကိုအထင်မှားတယ်ဟုတ်တော့အဲ့လိုအထင်မှားတာမျိုးလူတယောက်ကလူတယောက်ကိုအာသူကတော့ငါ့သူ့ကိုကင်မင်ချစ်ကြည်နေတာပဲသူကလည်းငါ့ကိုကင်မင်ချစ်ကြည်မှာပါတဲ့ဆိုတာမျိုးလို့လို့ဟိုကနေပြီးတော့ရှင်းထားတယ်ဆိုတော့ဗျာနော်တကယ်တော့ဟိုတစ်ခါကတော့ကိုယ့်ဘောမှာသဘောမကျတာ၄ရှိမှာပဲဗျာနော်အဲရှိတယ်ဆိုလို့ရှိရင်သူကတော့ကင်မင်ညီမကင်မင်မှာပေါ့နော်အဲသူကိုယ်လည်းချစ်ကြည်ချင်မှာချစ်ကြည်မှာပေါ့နော်အဲသူကငါ့ကိုချစ်မှာပါတဲ့ဆိုပြီးကြလားငါ့သူ့ချစ်တယ်လို့ငါ့တော်သူ့ချစ်တယ်ပါသူကလည်းငါချစ်မှာပါတဲ့ဟောအဲ့လိုမျိုးလို့ထင်တယ်ဆိုတော့ဒီတရားတကယ်တော့မှန်ရလားဗျာနော်မှန်ပါဘူးမှန်ဟုတ်သူစိတ်ရဲ့မှန်တာလားမှန်ပြီးတော့မြင်ထားတဲ့ဟာကိုဒီအမြင်ကမှားနေတဲ့အခါကျတော့မြင်မှားတယ်လို့သူပြောတာပါနော်အဲ့တော့မိစ္ဆာဒိဋ္ဌိလို့ဆိုရဲအမြင်မှားမာနလို့ဆိုရဲဒါဟုတ်နော်အဲမှန်မှားအဲအတွေးမှားပေါ့နော်အဲငါဟာလို့မြင်တဲ့ဟောအာဒီရေမော်နော်မှန်မှားပေါ့နော်ငါဟာလို့မြင်တာအမှန်မှားငါမဟုတ်တာငါဟာလို့မြင်တာအမှန်မှားငါလုတာမဟုတ်တာငါလုတာလို့ပြီးတာကကျေပါဟုတ်တော့ဘာလို့ဆိုတော့သူ့ကိုယ်သူအတိအမှားတာဟုတ်ကြနော်အဲခုနကပြောခဲ့တယ်ဒီအာကိုယ်မချစ်တဲ့သူကိုချစ်မှာပါအဲလိုမျိုးလို့မြင်ထင်တာလည်းပဲဒါအထင်မှားပေါ့ဗျာနော်အဲအဲလိုမျိုးလို့အထင်မှားအတိမှားအမှားမှားပေါ့နော်အဲအမှားမှားတာဒီညာမှာအတိမှားတာကတော့စိတ်မှားဟုတ်နော်အတွေးမှားပေါ့ဗျာနော်အဲဟိုရင်းကတော့မမပါတော့အဲအမြင်မှအဲအဲ့လိုမျိုးလို့ရွတ်တို့ပရိသတ်သောဥပ္ပါကိုကြွန်းကြမှဒါလည်းသိပါဗျာနော်ပရိသတ်သောဥပ္ပါမကြွန်းလို့ရှိရင်တရားပရိသတ်သောဥပ္ပါကြွန်းနေဆိုတရားလည်းသိရမှာပဲပေါ့နော်ပါဗျာအဲတရားသိမှပဲဒီစကလုံးတွေကတရားနဲ့စတဲ့ဒီစကလုံးတွေရဲ့အတတ်တရားလည်းပဲထင်ကြပါဗျာနော်အဲ့တော့တရားနဲ့စတဲ့အတိအမသိရောဘာလို့ဆိုတရားဆိုတာတော့ဘာလို့မသိရောဆိုရဲတူကြတော့တရားဆိုတာဘာလို့မသိတော့ဆိုတရားဆိုတာလူဖွဲ့ပြီးပုံဗျာနော်လူ့ချုပ်ချာဗျာတော့အဲလူ့ချုပ်ချာဆိုတာလူဆိုတာတော့ဘာလို့မသိတော့ဘူးလို့ဆိုပါတော့လူကိုသိတာတော့သိပြီးသားလူကိုတော့ဖျောက်ပြစ်ကြနေတာတော့ကိုယ့်ကိုယ်ကိုယ်တော့ငါမဟုတ်ဘူးကိုယ်ကလွဲတဲ့တခြားသူတွေလည်းသူများတွေဖြစ်တာဟုတ်တယ်လည်းပဲသူများမဟုတ်ဘူးဟုတ်တော့ငါမဟုတ်ဘူးသူမဟုတ်ဘူးဟုတ်တော့တော့တကယ်တော့ပုဂ္ဂိုလ်လည်းမဟုတ်ဘူးသတ္တဝါလည်းမဟုတ်ဘူးနဲ့ဘယ်လိုတွေတခါတဲ့အကောင်တွေကိုဖြောက်ကြတာဆိုတာဗျာနော်အဲအကောင်တွေဖြောက်ကြပြီဆိုမှတော့ဒီအကောင်တွေရဲ့ခုနတော့အမြင်မှားတာတွေအမြင်မှန်တာတွေဟုတ်လားအမှတ်မှားတာတွေအမှတ်မှန်တာတွေဟုတ်ဘူးနော်အဲအတွေးမှားတာတွေအတွေးမှန်တာတွေဆိုတဲ့ဟာတွေကလူမှမမရှိတော့ဘူးဆိုရင်တော့ဘယ်လိုလုပ်ပြီးတော့သူဖြစ်ကြမှာလဲနော်တိတော့နော်အဲမသိတော့ဘူးဆိုတော့ဟောအဲ့ဒါရဲ့အနေအထားတွေပေါ်ထားကြပါတော့မလားဟောထားတော့ဒါကြောင့်လောဘလည်းမသိဘူးဗျာဟုတ်နော်လောဘရဲ့အနေသိသူလည်းမရှိဘူးဗျာဒေါသရဲ့အနေသိသူလည်းပြီးပြီးသိသူပေါ့ဗျာနော်မရှိဘူးဗျာမာနရဲ့အနေသိသူလည်းမရှိဘူးဗျာဒိဋ္ဌိရဲ့အနေသိသူလည်းမရှိဘူးဗျာပြောရတော့ပါတော့ကဲကြည်သာလောဘဒေါသမောဟမာနဒိဋ္ဌိဝိသိကိဋ္ဌာပြောရတာတော့ဒါတွေကပြောမစင်တော့ကျုပ်တို့ရဲ့အတိမားတွေလောဘကလည်းအတိမားဒေါသကလည်းအတိမားမောဟကလည်းအတိမားအဲမာနကလည်းအတိမားဒိဋ္ဌိကလည်းအတိမားဟုတ်ပါတော့ဒီအချက်ရှိအဲဆယ်ချက်ထဲကရှိ၅ချက်ဖြစ်သွားပြီပေါ့နော်နောက်တစ်ခါဝိသိကိဋ္ဌာဆိုအဲဘယ်လိုယုံပါတာဟုတ်ပါတော့ဒါဒီပင်ဆိုင်ထားတာပြီးမဲ့ထင်ပြီးလိုက်ထားတာမသိဘူးဟုတ်ပါတော့တော့မတည်ဦးထင်ပြီးတော့တိုက်ထားတာဟာလည်းပဲအာပြီးလိုက်တာဟာတယ်ပေါ့နော်အဲကျုပ်တို့ကနေပြီးတော့သူ့ဘောမှာဘာမှတိမထားဘူးပေါ့ဗျာနော်အဲတိမထားဘူးဖြစ်တာနဲ့ကိုတိထားတာနဲ့အပြင်တိုက်ညီဘူးပေါ့ဗျာနော်အဲကိုဖြစ်ထားတဲ့အတိုင်းအဲကိုတိထားတဲ့အတိုင်းဖြစ်တာလည်းရှိရှိဖြစ်တာလည်းရှိအဲပြီးရှိရင်ရှိမယ်ဖြစ်တာလည်းရှိခြင်းမှလည်းရှိမယ်ပေါ့နော်အဲမဖြစ်တာလည်းရှိရင်ရှိမယ်ဟုတ်နော်ကိုတိထားတာမတိဘူးလို့တိထားပြီမလို့လဲသူကသူတိရလဲတိနေပါဗျာနော်အမပွင့်ဘူးလို့ထင်ထားတဲ့ဟာလဲပွင့်ရင်လဲပွင့်နေပါဗျာနော်အဲအဲ့လိုဆိုတဲ့အခါကျတော့အဲယုံမားတယ်ပေါ့ဗျာနော်သူတို့ကြောင့်မှရှောက်ပင်တစ်ပင်ဆိုင်ထားတယ်သူတို့ကလေးတွေကသူတို့တရားကြော်ကြော်လောက်ရှိလက်ထုတ်တစ်ခေါက်လောက်ပေါ့ဗျာဝိဝိလေးနဲ့ရှည်ရှည်လေးပဲခက်တယ်ကလဲအောက်ကနေပြီးတော့အောက်ချိန်ထားကြတဲ့ခက်တယ်ရှိတယ်ဟ
โอ้แท้ที่เดี๋ยวรู้แล้วสุดหอเล่าที่บ่เนี่ยคือจองกงนี่บ่มาเนี่ยตัวเลยไส้ตาแล้วหุบบ่มีหรอกเนี่ยมันจะอ้าหมอกนั่นน่ะดูอะไรเนาะที่เลยบ่ติรู้ว่าแล้วบ่อยู่รู้ว่าแล้วยิบ่ลองบ่เนาะไอ้เหลือนี้เนี่ยจุดๆเนี่ยจะแต่มากะอยู่ดิชอบไปหาบ่เนาะใช่มั้ยเนาะจะแต่มากะรู้แล้วจะแก่แท้แต่มาเจ้าซาแต่แต่บ่เนาะตุ๊ดๆกูยังโหไปแล้วกูเสียเพียบอยู่มันเลยยောက်ล่ะเลยกะ ไอ้ชอบไปเนี่ยเมียนตั้วไปแล้วตีไล่ตาเลยเปียชอบตีอ่ะคราวนี้วินเดียวก็เป่เนี่ยคาจ้ะแล้วตะบี้ลงวินเดียวกูตีอ่ะเลยเปียเนาะเออชอบฉู่ตีเลยตัวแหละเข้าเนาะไอ้ห่านี่ไอ้ห่านี่อกุโลตีเนี่ยเปียตีตั้วอยู่ดิคาดาเข้าเนาะตุ๊ดเนี่ยซะเลี้ยงแล้วจุดตัวนี่มันเหมี่ยวพันธุ์ไหนกูรู้สุดเยอะจ้ะว่าเนาะตีอยู่แล้วพี่ท่าได้หากันแล้วตีเสร็จตีอ่ะเว้ย ทีวีเฮ้ยสุบิราสนอกนี่จะเอาอะไรตีตีได้อุลุมาไปไปเลยตีตีได้ไปเลยสุบิราจะเนาะไอ้เหรอเดี๋ยวมาทำเนี่ยอะไรสอมาคุยได้เนี่ยอะไรสอวิธีการสอจะเบี้ยวบ่เนาะไอ้ลูกอาเมียวกูวิธีการสอลูกสุราเสียจะรู้เจ้ารู้เทศน์ยิ่งบ่เนาะวิธีการสอรู้เจ้ารู้เทศน์ยิ่งเลยไอ้ลูกไม่ตีได้เลยพี่มาไปหมดละไอ้เราวิธีการสอไปเนาะไอ้เราเบี้ยวไม่สิเนาะที่ดูเดียดมาดีบ่เนี่ย เดี๋ยวโลกะสมารีโลกะโทสะโมหะมานะทิฏฐิวิริยะทัสสะก็ยีรู้ทุกข์เยอะจ้ะเนาะเยอะจ้ะไปหมดเลยไม่ติดหรอกเปล่าไปเนาะไม่ติดหรอกรู้สึกว่าแกอันนั้นก็เลยตีได้สวยก้าวอย่างซ้ํามาถึงเนาะอย่าวุฒิฤทธิ์ไปก้าวอย่างมาเนาะใช่ป่ะเดี๋ยวไม่ถึงเนาะดีโลติปินิโตตองนี่ตริษณนี่ปูมารีเนี่ยนี่ไปแล้วลูกจินารีสวยโลกะมันลูกจินารีสวยโทสะฤทธิ์แลสวยเยอะจ้ะมาไปแล้วเนาะ ตะเกเรก็อ๋อถ้าหลูเนี่ยหลูจริงเนี่ยสัพพะเนี่ยที่เสสะยิไปเสียมาที่บัวเนี่ยที่กันกัลยาณธรรมชริเนี่ยที่ไอ้อยู่จอเนี่ยอติเลยโลภโทสะโมหะมานะทิฏฐิเนี่ยคือเปล่าล่ะไม่รู้ล่ะเนี่ยเออไอ้เราไม่รู้เนี่ยสิเนาะหลูจริงหลูเนี่ยที่กันกัลยาณธรรมไม่รู้เนี่ยที่โลภฤโทสะฤโมหะฤมานะฤอะไรสักอันเนี่ยเดี๋ยวไปรู้ชื่อนี่นี่อ๋อดู อีกคนละที่ฟิลิปได้แต่ก็เนี่ยไม่เข้าบ้าหูเลยก็เบี้ยวมาบ่เนาะวิธีการใช้อะไรที่ได้ไปแล้วเนาะแล้วเดี๋ยวถ้าบ้าเราที่หน้าลูกสุดเลยสิ่งดีไปรู้ว่ากู้ลูกสาวลูกไปยากไปเพี้ยนอะไรบ่เนี่ยสิ่งเดียวเลี้ยงกันวิโรธขาดเลยเบี้ยวมาจนเราที่หน้าโอ้ที่หน้าไม่ได้โอ้เงี้ยคุณยิ่งเจ้าก็ดิ้นอยู่ชาไปเลยคุณยิ่งบ่เนาะ โดยในแต่ละวิชาเราดีกว่าเนาะไอ้การมาปฏิบัติอยู่ดีกว่าเนาะรู้ว่าเจ้าก็ดีอยู่ชาไปว่าที่หน้าไม่ได้นะไอ้ไงดาวเบี้ยวอะไรเนี่ยไอ้ไงดาไอ้นี่ละหาที่หน้าไม่ได้ยานาเบี้ยวอะไรเราจีลาอะไรขนาดเจ้าก็เชื่อได้เออไอ้นี่ดาวที่หน้าไม่ได้ละบ่เนาะเป็นไงพอพี่รู้ไหมที่ไอ้ดาวที่หน้าไม่ได้เบี้ยวอะไรรู้ก่อนเนาะ ไอ้เดี๋ยวสภาพที่ใช่มาเลยมาเชียร์ว่าพูดอะไรพูดอะไรเออไอ้หลุมยุบบ่เนี่ยแต่แกรอที่หน้าไม่ได้สักอะไรไอ้ด่าเนี่ยเล่มใช่มาบุญเนาะสิ่งที่ลีนี่เลยลูกสาวไม่รู้เบี้ยวมาบ่เนาะถ้ามาสิ่งกู้โลกโอ้เถอะเอาเนาะเออเราที่หน้าเลยเบี้ยวมาเนาะเราเด็กค่ะโอดีซ่าสุดยอดนะอาชมาหาพี่ตาเขาเด็กอาชมาเบี้ยวกี่ตาโอดีซ่ามาเนาะ โอดีซ่าดูเปลี่ยนเลยลูกเดียวเปลี่ยนเลยเนี่ยสาโรดูสาโรคู่จุดูสลัดเราเนี่ยนุ้ยทายมานี่นี่เนี่ยสลัดเขาเลยเช็คชิ้นยอดชิ้นยอดต่อมาเลยนะเนาะยังคงเลยยอดชิ้นยอดต่อมาเลยเข้าไปเนาะมันเลยยอดชิ้นยอดต่อมาเลยเนาะรู้ว่าดีเนี่ยเลี้ยวนี่เนี่ยสิ่งกูอะไรอย่างนี้นะเนาะกูไม่ต้อนในเนี่ยยุคก็ไม่ต้อนในเนี่ยอย่างสิ่งก็ต้อนในอย่างเลย ที่กูรักกูที่สามยานี่เอาเนาะที่ที่รู้เยอะรู้เยอะเลยกันเนาะยังเล่นเนี่ยบ่เปล่าเออรู้ที่กูจะเด็ดดูยังเล่นเนี่ยเปล่าที่นี่เราที่กูจะด่ากันที่ตอนแรกสักที่กูจะด่ากันทำยังไงรู้เยอะมากเปล่าเนาะเออที่เขาพามาอยู่ในหัวตัวทำยังไงไปคุยนอเลยเว้ย อู้พี่รอมาတော့เนเน่ก็มาบ่ล่ะเนาะเออเราโดดรอเอ้อหลุမျိုးหลุเอ่อมาอยู่นี่ผิดตัวล่ะกูไม่รู้ล้าหลุเนี่ยดูอ่ะ
ไอ้เมียนกูดาดาโหเวฮูกูดิกูดาดาโหเวโหเนาะเออตรัวรอดาอุทิศาผิดเนี่ยดากิริดาผิดดาไปเนี่ยดูเปล่าล่ะบ่เนี่ยเนาะตะเกได้ก็รอไอ้ก็กูอ่ะมาวะเนี่ยบ่รู้ไอ้อย่างกูตรัวดิเปล่ากิริดาผิดเลยไอ้กูดาได้กูกิริดาผิดเลยเปล่าว่าตรงตัวแรกก็จ้ะรอเออโหได้บ่เนี่ยตรัวตะบาดีอยู่สวยหาไอ้กูตีเนี่ยมาดูเปล่าล่ะบ่เนี่ยใช่ป่ะไอ้ตีเนี่ยสออายุตะคู่มาเว้ยไอ้กูท้าๆ ဒီအာယုဘနေပြီးတော့စိတ်ပဲမသွားနေနဲ့အဲ့လိုလို့တာဟုတ်အဲ့လိုမျိုးလို့ထင်းလို့ရတာကိုသမာဓိဖြစ်တယ်လို့သူယူဆတာဟုတ်ပြန်တော့အဲ့ဒီသမာဓိရဲ့ရံသူဟာဘယ်သူလဲလို့ဆိုတော့ဥဒိသနဲ့ပါတယ်ပေါ့ဗျာနော်ဥဒိသစိတ်ကူးတာဟုတ်အဲကျုပ်တို့ငယ်ငယ်ကပါပဲဥကုဏနဲ့တွေ့တယ်ခင်ဗျာဥကုဏဟာသူတားစိတ်ကူးခြင်းပဲဟုတ်တော့ဟုတ်တယ်နော်အော်ဒါလည်းသူထက်မြက်တာပဲဗျာ သူတမ်းပြချက်အားလမ်းမမှန်လို့ဒါလေတော့ရောက်တော့ရောက်သွားတယ်လို့ပြောအောင်ပါတော့เนาะအဲဒီခါနဲ့သူစိတ်ကူးတာပါသူစာရေးကျင်နေတယ်ဟာကိုဆယ်ပြိုးလောက်ရေးကျင်တာလေဗျာဟုတ်တော့အဒီအကြောင်းအရာလေးကတမျိုးရေးနေတာကိုအကြောင်းအရာလေးကဟိုတမျိုးရေးခါနဲ့တကယ်နဲ့ရေးကျင်တာအဲအဲ့လိုလေဗျာเนาะတမ်းပါ အာဟုတ်တယ်အဲ့လိုကြီးစိတ်မူးနေကြရတယ်အဲ့ဒါကြီးတော့ကိုကြိုက်သေးပါဘူးလို့သူကပြောရတာပေါ့ဗျာတော့ဘောဘူးသူကတော့တခါလေဒါလေစိတ်ကူးနေရပဲဘောဘောတော့အဲ့လိုဆိုတော့လေစိတ်တည်းကသိတ်သွားတာဆိုတော့တကယ်တိုင်းကတော့လည်းပဲဒါအထက်မြက်တာပဲဗျာသူတော့သူ့ရဲ့အထက်မြက်နိုင်တဲ့သွားကြီးကိုပန်းကန်သွားတာအတော့ချမယ်ဆိုရင်တော့တော့တော့ကြပဲဟာပဲဗျာတော့ပန်းကန်သွားအတော့ချမယ်နဲ့ มาเยเนี่ยอดุชะมุเนี่ยอดุชะไล่ได้ขาจะได้ขาจะတော့เลยเว้ยองค์กรของก็တော့ဖြစ်သွားတယ်ပြောပါပေါ့เนาะအဲအဲ့လိုမျိုးလို့ဖြစ်တာဟိုဥဒိသလို့ပြောတာမဟုတ်ပါဘူးလို့သူပြောပါပေါ့เนาะတကယ်တော့မဟုတ်တဲ့ရပါပါဟုတ်ပါเนาะအဲဒါလည်းဖြတ်ဖြတ်တလတ်လတ်သိကူးရယ်ဆိုရင်ဒါတော့လည်းပဲဒါတော့ဥဒိသပါတော့တမှန်ပါဗျာဟုတ်တခါအချက်မရှိတာတို့အเจ้าမရှိတာတို့ပေါ့ဗျာเนาะဒါလည်းပဲလူမှုရဲ့ ဝင်နေပါဒါချက်တရားဖြစ်တယ်သူတို့တူဆက်ဆက်နေတာကိုဆက်ဆက်နေတယ်လို့နင်းနေမှာဂိမ်းမဆိုင်တာကိုဒါအချက်မရှိတာလို့ပြောပါဗျာနော်အเจ้าမရှိတာဆိုတော့လေသူမှုနဲ့ကွဲပွားကင်းပွားပြီးသွားရပါကိုတစ်ချက်မှသူမကြောက်တတ်ဘူးပေါ့နော်အဲ့ဒါကိုအเจ้าမရှိတာလို့ပြောပါဗျာနော်အဲ့တော့အာဟိရိကတော့အနုတ္တပါဆိုတာဒီအကုန်လုံးကိုအဲတခါလေမချက်တတ်တိုင်းကို ตาอีริกะบ่ครูบ่จောက်ตัดตาได้บ่อนุตตะบาลูกครูรู้จะรู้เยอะบ่เนาะตะเกร้อโหจောက်เสียกูจောက်ตัดเองเลยเว้ยจောက်เองล้วยเลยรู้สาบิวรู้เยอะบ่ล่ะครับจောက်เองล้วยเลยรู้จောက်รู้ล้วยตัวอะไรเลยเว้ยรู้แล้วก็มาတော့ตะโบกะทรีอีกอ่ะเนาะครับเอเย่มาไม่ผิดเด้สุบิแล้วบ่จောက်เพิ่นเย่มาไม่ผิดเด้รู้สาบิรู้สิเย่ได้ตัวอนุตตะบาล่ะรู้เยอะบ่เนาะเออไอ้รู้เยอะบ่บ่ တကယ်တော့မရဲတဲ့သူကဘာဥဒ္ဒဘာလားပေါ့ဟုတ်တော့အဲဥဒ္ဒဘာဆိုတာကမရဲတဲ့သူမဟုတ်ပါဘူးညတော့တကယ်တော့မရဲတဲ့သူကလည်းပဲရဲတဲ့သူတိုင်းလည်းပဲဒါဟောရဲမဟုတ်ပါဘူးဥဒ္ဒဘာမဟုတ်ပါဘူးလို့သူပြောရမယ်နော်မှန်တာကိုရဲရင်တော့တကယ်ကိုပဲသူဟာဟောရဲမှာပဲလို့ပြောရမယ်နော်အဲမှန်တာကိုဆိုလို့ချင်တာတော့မှန်တာမဟုတ်တဲ့ဟာကိုလူချင်းလူပေါ်မှာလွဲသွားပြီးတခါလာပြန်ရဲပြီးနေပြီလို
အနုဒဘာဥဒိသာသီနာဝိသိကိဋ္ဌာပေါ့နော်ဒါနောက်6နောက်5ချက်ပေါ့နော်အဲနောက်5ချက်နဲ့ပေါင်းလိုက်တဲ့အခါရှိကလောဘဒေါသမောဟမာနဒိဋ္ဌိဟောဒီချက်5ချက်နဲ့ပေါင်းလိုက်တဲ့အခါကျတော့10ချက်ပေါ့နော်ဒါတွေကပြောမစင်တော့လူနဲ့လူရဲ့ဆက်ဆံရေးမှာဒီချက်10ချက်ဟာတကယ်လည်းသိလေထားဖို့ကောင်းတယ်ပေါ့နော်သိထားတော့မကပဲအဲ့လည်းပဲသိသိချာချာကိုဒါထင်မကောင်းတယ်ပေါ့နော်အဲလက်ထင်မကောင်းတယ်ဆိုအဓိကထင်မကောင်းတဲ့အချက်တွေပဲပါတော့ဖြင့်ဒါလူနဲ့လူချင်းမနော်လို့ဆိုတဲ့အသည့်အဲ့ဒါဟာမထင်ဘူးရနော်အဲလူနဲ့လူချင်းလို့မသိလိုက်တဲ့အခါကျတော့လည်းပဲဒါလူစည်းကံကလနာဆိုတာလည်းမသိတော့ဘူးဟုတ်လားဗျာလူစည်းကံကလနာလို့မသိတာလည်းပဲဟောတကယ်ကိုမသိတာပဲလို့ပြောကြလို့နော်အဲ့တော့ဒီကိလေသာအနေကိလေသာဆိုတဲ့စကားလုံးရဲ့အနေတွေကိုထင်ဖို့ရတဲ့ဆိုရင်လူနဲ့လူချင်းဆိုတာလည်းအသိကိုကောင်းတယ်ဟုတ်တော့ဒါကလူရဲ့စီကံကလနာလို့
ဆိုတော့ဒါမြင်ထားတဲ့ဒီကံကလည်းအတူအတိပိုက်ဆိုင်ရာဒါမြင်ထားခံရတဲ့ဘဟုမဟာအတိတရားဆယ်ပါးပေါ့ဗျာနော်အဲ့လိုလည်းဒီကိုကောင်းတယ်ပေါ့ဗျာအဲ့လိုမျိုးကဒါနည်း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 အထက်ထလီလီတွေးပြီးတော့ထားမယ်လို့ထင်တော့ဒါကြီးတော့ဖြစ်ရွှေချာရမှာပဲဗုဒ္ဓရမှာပဲစတုနှလုံးသားမှာပဲပေါ့ဗျာနော်အဲ့လိုမျိုးလို့စတုနှလုံးသားရင်ဟောသူလည်းပဲ ပါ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 သွားရင်ဒီလိုလောဘဒေါသမောဟလို့ဆိုတဲ့အာမရှိဘူးဆိုရင်လောဘကြောင့်ဖြစ်တယ်အဲသူကနေပြီးတော့လူတယောက်ကလူတယောက်ပေါ်မှာပြင်းပါတာမျိုးပေါ့နော်လူကျူးတာမျိုးပေါ့နော်အဲဒေါသနဲ့လူပြင်းပါလူကျူးတာမျိုးလို့ဟုတ်နော်မောဟနဲ့ပြင်းပါလူကျူးတာမျိုးလို့ပြင်းပါဆိုကြတဲ့ကလူကိုသွားနေပြီးတော့အဲသူနေကင်းကွာတော့လောက်တာ ပြစ်တယ်လို့ပြောမှာပေါ့နော်အဲပြစ်တာလည်းအမှန်ပြစ်တာလားလို့ဆိုရင်သူကမားလို့လို့ပြစ်တာဖြစ်တော့လေဒါပြစ်မားတာမဟုတ်ဘူးဗျာနော်အဲပြစ်မှန်ပေါ့နော်အဲ့ဒါတွေကတော့နော်အဲအဲ့လိုပဲနာမည်ကလွန်ကျူးတယ်ဆိုတဲ့စကားရဲ့ဒုတိယစကားလုံးကဒုတိယအခေါ်ရတာကတော့ပြစ်မားလို့ပြောတာပေါ့လားလွန်ကျူးပြစ်မားတယ်ဟုတ်နော်အဲပြစ်မားတယ်ဆိုတာပြစ်ပုံ ပါပါပါတာပဲပေါ့နော်အဲအဲ့ဒါကိုလွန်ကျူးတယ်လို့ပြောအဲ့လိုမျိုးလို့ပြပါပါမဟုတ်တာကိုသွားပြပါပြီထင်တော့ဟောလွန်ကျူးသွားပြီပေါ့နော်အဲဒါကြောင့်မလို့သူ့ကိုလွန်ကျူးတယ်လို့ပြောရတာပေါ့နော်အဲလွန်ကျူးပုံလည်းပဲအမျိုးဆယ်မျိုးရှိပါပဲဗျာနော်အဲရှိပါပဲလို့ဆိုတဲ့အခါကျတော့ကျွန်းတို့အတိနဲ့အလုပ်နဲ့ပေါ့နော်အဲအပြောအလုပ်ပဲဖြစ်ဖြစ်အပြုအလုပ်ပဲဖြစ်ဖြစ်အနေအလုပ်ပဲဖြ
ဘုမဝိုင်းဆရာလုံးမဟုတ်တသတ်သူဝိုင်းဆရာလုံးမဟုတ်ဟုတ်တော့တကယ်လူကျဲလူရဲ့သက်ဆိုင်ရဲ့ဘိုင်းဆရာလုံးပေါ့ဗျာနော်အဲ့ဒီအလုပ်ကိုဒါပြောလို့အပြုလို့အနေလို့ဟုတ်တော့အဲ့ဒီတော့ကအလုပ်လည်းပဲအလုပ်မှလည်းဒီခြားပြီးလို့ရပြတော့တို့တို့နှစ်ဖက်လာဆိုတဲ့ပုဂ္ဂိုလ်ဆိုလို့ရှိရဲ့အာသာနာရေးဌာနမှာသူကညွှန်ကြားရေးမှုပဲဗျာဘုရားမောင်တို့ ਨੇ တန်းတူရည်သူပဲပေါ့ဗျာသာတော့နောက်တခါဝကြီးတယောက်ပေါ်လာတယ်ပေါ့ဗျာနော်အဲ့ဒီဝကြီးကတော့သူဘာလို့လဲဆိုတော့နောက်ထပ်သာသနာရေးဝကြီးတယောက်တခုတစ်ထပ်ခတ်လိုက်တယ်ဗျာနော်သာသနာရေးဝကြီးဘာလဲလို့ဆိုရှင်ဘာလာပါဗျာအဲသူ့နောက်ဟာတော့ပေါ့နော်တိုးတက်ရေးလုပ်ငန်းဆွဲဟာမျိုးလို့လာပေါ့ဗျာအဲသာထုံးပြန်သာထုံးပြန်သာ သာထုံးပြန်ဌာနဆိုပြီးတော့လုံးလိုက်တယ်ဗျအဲ့ဒီမှာပြောညွှန်ကြားရေးမှုချုပ်ကိုဖြစ်တယ်ဗျဟုတ်တော့နှစ်ဖက်လာလေအဲ့ဒီနှစ်ဖက်လာသာသနာရေးဌာနမှာညွှန်ကြားရေးမှုချုပ်ဖြစ်တယ်ခုနကတော့ဦးအပ်မောင်ကတော့ရိုးသာသနာရေးဌာနမှာညွှန်ကြားရေးမှုချုပ်ဟုတ်တော့အဲ့ခုနကဒီနှစ်ဖက်လာကတော့သာထုံးပြန်မှာညွှန်ကြားရေးမှုချုပ်ဟုတ်တော့အဲ့သာသနာရေးဌာနညွှန်ကြားရေးမှုချုပ်ဆိုတာတ
Oh, the Lubiora, no. Little Nalu to Canapa. Oh, no. Corrida let Canapa and a hot yoga, you want it, I know. Tulurado, through a Lulu, we did, I know. Yes, as you know, Tita Nayi, Kungayi, Yamwayi, Tanari, I know. Hey, Tanaye, you die mucho, dear. Oh, that you die muta, Namanga, you die mucho. ชุบเลยกันเนาะดูเนี่ยพี่ไล่ตาเนี่ยเนาะเอตะเกเลยว่าดูไอ้ล่ะผิดต่อไปเนี่ยเนาะที่ก็ตีที่เว็บผิดต่อล่ะลูกทีมาเลยกันเนาะเออไอ้ลูกบ่ตุลุราก็ไอ้ลูกตาไรตาน่ะญุญใจมูจุบผิดเนี่ยดูก็ตองว่าไม่ติดรู้เลยสรุปเช่นก็รอที่กลางกูไม่ติดรู้เลยสรุปเช่นก็รอนอกจากตาตะกูท้องเอาเลิกได้ดูดีบ่ล่ะเนี่ยเสียบ่เอาเลิกได้อยู่แล้วดีบ่ล่ะเนี่ย โอ้ตาทุ่มอย่างเนี่ยเป็นรู้อย่างเนาะแต่เกเรอะไรก็เลยเออโหเรียกว่าดูแลโหเรียกพี่กับอาเซนส์พวกนี้อู้ดูแลอู้กี่ชื่ออู้กี่ชื่อลูกจ๋าอย่างเนาะเออโอเคชื่อลูกก็รอทีบ่เนี่ยไอ้ทีเนี่ยเข้ามาเนี่ยตีดีกว่าท้าวฉี่ท้าวฉี่ไปแล้วเนี่ยคือเข้ามาแล้วเนาะไอ้เหลือแต่คราวเนี่ยโหเรียกนี่ยอ เราด้านนี้ยอมไปยอมบอกเนี่ยถ้าเราท้องเอาเปียบบอกเราเหนื่อยสุดแล้วเสียลีดอกระดาษเสียไอ้ตาทุ่มยันเนี่ยตา
เออลูกตาดิขึ้นไปแล้วขึ้นเลยอ่ะเนาะตรุอ่ะดิเออตาสนาธิก็ตาทุ่มอย่างนี้ตรุอ่ะตาสนาเปียบ้าบ่อย่างแต่บ่ฮู้มันเลยมาเออตาสนาอีฐานะดีละขึ้นตาเราไม่ชื่อหูหาบ่เออไอ้ว่าเพิ่นแม้ทุกข์ก็ฮอดตรุขอไล่ตาตรุเสียตะเวตั้วไปแล้วลงจ๋าดิเออเราซุบไปสร้างให้ล่ะ 2 บ่ต้องเปลี่ยนน่ะแหละเนาะเอ้สรุปแล้วตรุนี่ดิตะเกจ้ะรอที่โลภะโทสะโมหะเลยสวยหาดิบ่ติบ่อูเลยตรุบอกไปแล้วเนาะบ่ติดาขึ้นแต่ด้วยเอาละเวเผี่ยวกูบ่ลงไหนมาอูเนี่ยตะเกจ้าอันนี้ติเนาะเผี่ยวลงไหนมาบ่เนี่ยเนาะเอ้ไอ้โลภะโทสะโมหะมานะไอ้ที่วิริกิขาทีนะอุทิสะอหิริกะโนฏะวะเลยสวยดิเช็ดเขเจ็ดกะนี่ไปพอกวาดละเลยอยู่อ่ะบ่เนี่ยเนาะ อภิโยเวผิดๆอภิโยเวผิดๆอณีเวผิดๆที่เลิกยะแหละตะแกกูจุโตอติยะมาบ่เนาะถ้าโลหะเนี่ยผิดเนี่ยอภิโยอยู่นี่ฮะถ้าโทสะเนี่ยผิดน่ะถ้าก็โมหะเนี่ยผิดน่ะถ้าก็มานะเนี่ยผิดเนี่ยอภิโยอยู่นี่ถ้าก็ทิฏฐิเนี่ยอเมมะผิดเนี่ยอภิโยอยู่นี่เออถ้าก็วิริยะธาตุเนี่ยอเมยะกระแลอตุยมะผิดกะล่ะดาวอยู่มะผิดกะล่ะอภิโยอยู่นี่เอาล่ะเนาะคว้นไหนเนี่ยเนาะดีอภิโยอยู่ ဒီအမှားခြေချက်ပေါ့ဗျာနော်ဒီအမှားခြေချက်အတိအမှားခြေချက်ကိုပြပြသာသာသိမယ်ဆိုရင်ဒီအမှားခြေချက်ထဲကဒီအပြောပြုအနေဟာဘယ်အမှားနဲ့လောက်တာလို့ဆိုတာကိုပြပြနိုင်လောက်တယ်နော်ပြန်ပါဗျာအဲအဲ့လို့ဆိုတော့ဒါဒီအပြောပြုအနေတွေကိုပြောတော့နေပြီးတော့ခွဲနိုင်တယ်လို့ဆိုလို့ရှင်ကတော့သူကတော့အချက်မရှိလို့လောက်တာဟဲ့အเจ้าမရှိလို့လောက်တာဟဲ့ဟောတို့လည်း ပြောတော့ပြောကြတယ်မဟုတ်လားဗျာအဲဥဒိသနဲ့ထိနာတော့သိပြောကြဘူးပေါ့ဗျာနော်အဲဥဒိသနဲ့ထိနာတော့သိပြောဦးဝိသိကိစ္ဆာလည်းသိတော့ပြောဦးပေါ့ဗျာနော်ပြောပြီးမလို့ခုနကတော့အချက်မရှိတဲ့အဟိရိကတော့အเจ้าမရှိတဲ့အနုတ္တပါတို့ဆိုတာပြောကြပါလေဗျာလူတွေနော်အဲအချက်မရှိတဲ့အကောင်းအချက်မရှိတဲ့ကောင်းမဟုတ်လားဘာမှမကြောက်တတ်တဲ့အကောင်းဘာမှမကြောက်လက်တတ်တဲ့အကောင်းမဟုတ်တော့လားနော်အဲ့လိုမျိုးလို့ ဒါသူ့တကယ်သိနေလို့ရှိရင်အလုတ်ကြတော့လည်းပဲအချက်မရှိလို့လုတ်ခဲ့လူရဲ့အလုတ်အပြောပြုတ်နေပေါ့နော်အเจ้าမရှိလို့လုတ်တဲ့အလုတ်အပြောပြုတ်နေဒါတွေကိုတကယ်ခွဲနိုင်ပါလေလို့ပြောရပါဗျာနော်ပြမကတော့အပြောဒီအပြောပြုတ်အနေကိုမခွဲနိုင်တာကတော့အဲ့ဒီအပြောပြုတ်အနေကိုဖြစ်စီတဲ့ခုနလုံးဝလည်းမသိဘူး ဟုတ်နော်သောတာလည်းမသိဘူးမောဟလည်းမသိဘူးမာနလည်းမသိဘူးဒိဋ္ဌိလည်းမသိဘူးဝိသိကိစ္ဆာလည်းမသိဘူးထိနာတို့ဥဒိစ္စတို့ဆိုတာတော့ဝေးရောမသိဘူးဟုတ်နော်အဲဒီကတော့အနုတ္တပါတို့ဆိုတာလည်းမသိဘူးဗျာနော်အဲအဲ့လိုမျိုးလို့မသိတဲ့အတွက်သူ့ကံနေခေါ်တဲ့ခုနကတော့အပြောပြုအနေတွေနဲ့ပေါ့ဗျာနော်ကာယကံဝိသိကမနောကံအဲ့ဒီကံနေဖြစ်တာဟာဒီအသိတွေကနေဖြစ်နေတာလို့ဆိုတာမျိုးကိုမပြောနိုင်တာ
ဟုတ်ပါဘူးအဲဒီအတိကိုပြသအောင်တော့သူတို့လောက်ကြလိမ့်မယ်ဗျာနော်ဒီတခါပြောလာတာလည်းပဲတော်တော်တော်ရည်ရည်ပြားလာပြီဗျာနော်အဲကျွန်တော်တို့ပဲဒီကနေ့ကတော့ဒီလိုချိုးကြတော့သူဗျာနော်ဒါလေးပဲဝါစာတဲ့အချိန်မှဖြစ်နေတော့ဒီလောက်ဒါလေးပေါ်ပြီးကြတော့သူဗျာအာ